အားလုံးပဲသင်တန်းစတင်နိုင်အောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်အားမောဒတာသုံးခြင်းရွတ်ဆိုပြီးတော့ရှိခိုးပူဇော်ဘုမြော်မှန်လျှော့ကြော့ကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနေ့တို့တင်တဲ့များအားလုံးမင်္ဂလာပါဒီနေ့2021ခုနှစ်9လပိုင်း28ရက်ဦးဇင်းတို့အခုပြောထားတာဆိုရင်တော့ဒါနအခန်းပေါ့နော်ဒါနကိုဘယ်လိုလုပ်မလဲဒါနကိုဘယ်လိုလုပ်မလဲပေါ့နော်အဲ့လိုလုပ်တဲ့ချိန်မှာရောဘသူတွေပါသင့်တယ်လဲကိုကရောဘာတွေပြင်ဆင်ထားရမှာလဲပေါ့နော်ဒါလေးကိုတော့သိဖို့လိုတယ်ရှင်ပြရဲ့ကျွေးတာမွေးတာပေးတာကမ်းတာပဲဒီလောက်သိဖို့လိုသလားကျွေးရုံမွေးရုံပေးရုံကမ်းရုံဆိုကိစ္စမရှိဘူးလေတန်ត្រာရုပ်တွေးတယ်ဆိုတော့ဒါကိစ္စရှိတာပေါ့နော်အဲ့ဒါကြောင့်ကိုယ်တိုင်ကလည်းပဲသိထားဖို့ပေါ့နော်သဒ္ဒါသီလာစကားပညာပေးရကမ်းတော့ဆိုတော့ဇာကဒါပြောစရာမလိုတော့ဘူးဒါပေမဲ့ပေးတဲ့ခါမှာသဒ္ဒါရှိအောင်လည်းမရဘူးတတ္တဒီကုသိုလ်ဖြစ်ခြင်းအကြောင်းကုသိုလ်အစကုသိုလ်ဖြစ်ခြင်းအကြောင်းဖြစ်ပေမဲ့လို့ဘဝကောင်းခြင်းအကြောင်းဖြစ်ခြင်းမှာဖြစ်နေမှာအဲကြောင့်သီလဒါဘဝကောင်းကြောင်းအဲကြောင့်ဒီသီလကိုဦးဇင်းတို့ကဝိရတိနဲ့ထိန်းထားတယ်ဝိရတိပါပိသပါပြောတဲ့ထမှာဝိရတိကသမ္မာဝါစာသမ္မာကမ္မန္တသမ္မာအာရှိဝဒီဝိရတိနဲ့ထိန်းထားရင်သီလအလုံးပြီးသားပဲစာကပြောစရာမလိုတော့ဘူးဒါပေမဲ့စာကကိုထိတ်ဖို့ပေးတဲ့အခါမှာထိတ်ဖို့ဟာကရုဏာမုဒိတာအဲကြတော့ပညာကိုယ်တို့လုံးမဲ့ဆိုတဲ့စိတ်ရှိတာတော့ဟုတ်ပါပြီကိုပြန်ကြည့်ပါသီလပြည့်စုံရလားပြီးတော့ပေးရတော့ထားပေးတဲ့အခါမှာကရုဏာစာနာပြီးပေးတာလားမုဒိတာရသွားတဲ့အခါမှာခြေနှံ့မှုရောရှိရလားပညာဒါတော့မိမ့်မယ်တတ္တနဲ့ပညာထိန်းထားမှာကုသိုလ်စစ်တာဒါဆိုတော့ဘဝကိုလိုချင်လို့ကုသိုလ်လုပ်တာမဟုတ်ဘူးဘဝရှိနေလို့ကိုနောက်ထပ်ဘဝဒုက္ခကိုမကြုံကျင်ပါဘူးပညာပက္ခရိဏဇာနာတိပညာခွဲခြမ်းဆက်ကြပြီးသိတဲ့အသိပေါ့နော်ဘယ်လိုသိတာလဲဒုက္ခကိုဒုက္ခမှန်သိတာဒုက္ခမှန်သိရင်ဘာလို့မှာလဲသမုဒယကိုပယ်ရတယ်သိပဲစိုက်ပွားလေဗျာအဲဆိုရင်သိနေတာကိုကဒါပွားနေတာပဲဘယ်ကိုဆက်ရောက်ဖို့လဲဆိုရင်နိရောဓဘဝမှာဒုက္ခတွေငြင်းခြင်းပြီအဲ့လိုအသိရှိရမယ်နော်ကိုယ်လည်းရှိရမယ်သူလည်းရှိရမယ်ဟုတ်ပြီမနေ့ကပြောခဲ့ပါတယ်ဦးဇင်းတို့ကုသလုပ်တဲ့ခါမှာနေရမှာများချစ်ရမှာမဟုတ်ဘဝကိုကိုယ်တယောက်လည်းသွားမှာလားမေ့ကြည့်ရောတယောက်တည်းသွားတိုက်ကိစ္စမရှိဘူးတယောက်တည်းမသွားတတ်ဘူးပြင်းတတ်ပါတယ်ဆိုတော့ဖော်လို့တော့မှန်ပဲဗျမေ့ကြည့်လေအဖော်လို့ရဲဆိုတော့ကိုရှာမဲ့ဖော်တည်ကိုနဲ့ယုံကြည်မှုတူဖို့လိုတယ်ယုံကြည်မှုမတူတာနဲ့တင်လမ်းကကွဲသွားတာဘလောက်ပဲဒီဘဝမှာချစ်တယ်ပြောနောက်ဘဝမှာချစ်ဖို့မလွယ်ဘူးအဲ့ဒါဆိုယုံကြည်မှုမှမတူတာပြီးတော့သီလဒီဘဝမှာဘလောက်ချစ်ပြီးတော့ပေါင်းနေကိုချင်းတရားမတူရင်အလုံးစုံတစ်ဘဝပဲနောက်ထပ်လမ်းခွဲရတာပဲသူကအောက်ဆင်းသွားတယ်ကိုယ့်အပေါ်တက်သွားနောက်ထပ်ပြန်တွေးစရာအကြောင်းမရှိဘူးစာက ပိဋကန္တနဲ့တူရတယ်သူပေးကိုပေးမှာသူလည်းချမ်းသာကိုလည်းချမ်းသာလी
အဲ့လိုမဟုတ်ရင်ကိုကချမ်းသာပြီသူကဆင်းရဲသွားမယ်သူကချမ်းသာပြီကိုကဆင်းရဲသွားမယ်ဆိုရင်နောက်ထပ်ပြန်တွေးဖို့မလွယ်ဘူးအမလီပြောခိုင်းမှာပေါ့နေ့လို့ဘာမှမရှိတဲ့ပုံကိုနဲ့ငါသဘောမတူဘူးလို့လေးထန်တဲ့ပြောခိုင်းမှဖြစ်တယ်ပြီးတော့ပညာဒါတော့ရည်ကြည်သွားပြီကိုတော်တန်တရာခီးကိုပြတ်တဲ့ခါမှာဒုက္ခရောက်မှန်းသိလို့ဒုက္ခကုန်ခြင်းနေသူကြလိုက်လို့မဟုတ်ဒုက္ခထပ်ခြင်းတာဘောထပ်လို့ခြင်းနေကိုကဘောကုန်ခြင်းနေအဲ့ဒါပြဿနာပဲအဲကြောင့်တတ္တာသီလစာကပညာတူတဲ့ပုဂ္ဂိုလ်ရှားပါဒါပေမဲ့ကိုယ့်အပေါင်းတဲ့မှာအယူသီလအယူတူပေမဲ့လို့ကိုချင်းတရားတူခြင်းမှတူတာကိုပေးခြင်းမဲ့သူပေးခြင်းမှပေးတာကိုမှန်ကန်တဲ့သိရှိမဲ့သူမှန်ကန်တဲ့သိရှိမှရှိပါဒါပေမဲ့ဘာကြောင့်သွားလာလဲဆိုတော့ခင်မင်မှုမိတ်ဆွေပြတ်မှာဆိုလို့သူလာတာလေအဲ့ဆိုရင်များပြင်ထားပြီတော့မိတ်ဆွေကများလေးလေဘဝမှာဒုက္ခများလေးလေးပဲဥပမာဆိုပြမိတ်ဆွေက10ယောက်ပေါ့ဒီ10ယောက်နဲ့အတူတူကုသလုပ်တယ်ဒီလိုရတယောက်နဲ့တယောက်တစ်ပေါင်းစီတယောက်မှမတူဘူးကိုကရင်သေးတယ်သူတို့ကနောက်မှသိမှာကိုကရင်သေးရင်သူတို့လက်ခံမှာလေအဲ့တော့ကိုကရင်သေးတော့အမေဖြစ်မယ်အဖေဖြစ်မယ်လာပါဗျာသား10ယောက်တယောက်မှအချိုးမပြေဘူးတကောင်ကဘာသာရေးစိတ်ဝင်စားတကောင်ကအကျဲကြိုက်တယ်တကောင်ကယောဂနဲ့ရှုပ်ရှက်ခက်နေရပဲတကောင်ကကက်ဆီရနေသေးတယ်တကောင်ကပညာရေးစိတ်ဝင်စားအများကြီးပဲဘယ်လောက်ဆင်းရဲမလဲဒါကိုခေါ်ခဲ့တာနော်ဖိထားတာလေကိုမခေါ်နဲ့မလာဘူးကံမတူရင်မပေါင်းဘူးဗျကံတူမှပေါင်းတာအဲ့ဒါကိုလေဘဝမှာသားသမီးရမှာမလီသားရဲ့သမီးတွေကလေပြောဆိုခလိုက်တာယောက်ျားလည်းဘလူဟမှန်းမသိအခုမှလာမပြောနဲ့အရင်ကတည်းကလှုပ်ထားရတယ်လူတွေကတိတ်လွယ်တာပဲဘဝမှာဘာအောင်မနဲ့မသိမကောင်းတဲ့လူနဲ့တွေးရင်ကောင်းတာလို့မလွယ်တော့ဘူးဗျသိဆင်းရတာပဲနော်အဲ့ဒါကြောင့်တတ္တသီလစာကပညာပါဝပါမယ်ဒါမျိုးကိုလောတဲ့ပုဂ္ဂိုလ်ရှိလို့လားဆိုရှိတာပေါ့နကုလပိတုနကုလမာတုနကုလရဲ့အဖေနဲ့နကုလရဲ့အမေသူတို့နှစ်ယောက်ကဂေါတမဗုဒ္ဓတခါမှမတွေ့ဘူးသေးဘူးဂေါတမဗုဒ္ဓဖြေလက်လိမ့်နေသူတို့ရှေ့ရောက်တော့အနာလာပြီးတော့ငိုတာတယ်သားကြီးရဲ့ဘယ်လိုများသွားနေတာလဲအမေနဲ့ဖေကိုဒီလိုမျိုးထားရသလားအမေနဲ့ဖေကမျောလိုက်ရတာလေသားကြီးကရက်ဆက်တယ်ပေါ့ငိုပြောတာနောက်မှပါလာတဲ့ယဟန်တန်ကတွေအောနေရောသောတော်ရဏနဲ့မာယာဒေဝီဟာသေတ္တာမင်းသားရဲ့အမေနဲ့အဖေဂေါတမဗုဒ္ဓရဲ့အမေနဲ့ဖေဘယ်လိုလုပ်ပြီးတော့ဒီလူနှစ်ယောက်ကအမေနဲ့ဖေလာတော်နေရတာတော့ဖယားနဲ့ရင်းနှီးဆုံးပုဂ္ဂိုလ်သူတို့ပဲဒီတက်ရတာပွင့်လင်းလေးနောက်ဒီပွင့်လင်းတယ်လဲဆိုရင်နကုလာပိတုနဲ့နကုလာမာတုသူရဲ့သားတော်လို့သတ်မှတ်ထားတဲ့ဂေါတမဗုဒ္ဓကိုအိမ်ကိုစွန့်ပင်ကျွေးတယ်စွန့်ပင်ကျွေးတဲ့အခါမှာငါဆိုရင်လည်းပဲအယုတ်တွင်ကျွေးတာသားရီဒါလေးစားနော်သားရီဟိုလေးစားစားလို့တော့လည်းပြီးရောဗျာပွင့်ပွင့်လင်းလင်းပြောတာဗျာဒီမိသားစုစကားနဲ့မိသားစုကြောင့်လည်းပတ်သက်ပြီးပြောလို့မလွယ်ဘူးဖျောက်သူတို့ပြောတယ်နကုလပြီးတော့ရင်ပြောတယ်အရှင်ဗျာတဲ့ဒီပြောလေနကုလမာတုဆိုတဲ့ကောင်မလေးကိုမြင်တာနဲ့ချစ်ပါတယ်ဗျာသူ့ကိုချစ်မိတဲ့အချိန်ကစတော့ဘသူကိုမှချစ်လို့မရတော့ဘူးတဲ့ပြီးတော့စိတ်ထဲမှာသူပဲရှိတယ်တဲ့ဒါဖျက်ပြောစရာလားဘေးမှာပေါ့ရင်းနှီးတာကိုဒီတိုင်းပဲနကုလမာတုကလည်းအာကြမခံပြန်လျှောက်တယ်ရှင်ဗျာဒီပြီးတော့လေသူ့လိုပါပဲတဲ့သူ့ကိုမြင်တာနဲ့ချစ်တယ်သူကလည်းဘယ်သူမှချစ်လို့မရတော့ဘူးတဲ့ပြောရတာဘာဖြစ်လို့ချစ်တာလဲဒါမေးစရာပေါ့နော်သူတို့နှစ်ယောက်ကဘဝပေါင်း2500 2500တိတိတူဒူနကုလမာတုကမိမနကုလပိတုကယောက်ျားသူတို့နှစ်ယောက်တွေ့တိုင်းချစ်တယ်အိမ်တော်ပြုတယ်ချစ်တယ်အိမ်တော်ပြုတယ်ဘဝပေါင်း2500ကိုဘဝမှာမေးကြည့်အောင်ကိုယူထားတဲ့ယောက်ျားနှစ်2500မဟုတ်ဘူးနှစ်25ရက်လောက်ရက်25ရက်လောက်တွေ့ရတော့မှလေမခွဲနိုင်မခွာရဲ့သူမှသူဖြစ်နေတာလေ
Amen. Oh, natang maya. Tadang ko pianjila oh. Korama boda letter ma tadang at dia then. Chabomazan. Tadang sound at the down and Tatina Pinum Blolom lay. Through Twigger. Taku. Charoli. Chilaida. Arana Pia and Jora. No? The wrong I in him up. Oh. Through an eye and being a pilapica bude. I ulina do gilapica buddha boli. Colombo. Wabang Natangaya, two nigga bude. Arana Yaniga, Ora boli. Shimia, I was a gonada. Macquamacquane, Wabang Natangaya did it. Two nigga yares were Adrimia local lepia. Each of your Kuruniaga, a you salad to Jare. Kuruniaga, go Jare to Jare. Kuruniaga, be my cameras with a sailor to Jare. Kuruniaga, a deep in Yale to Jare, a deep in Yalu, Yason Dollar Pitabo, a real Pitabo. Kanji, whom I tell Mobu, what did I do? Do you? You eat Hanji, the look. Process him one, now what we will wait. Sila do him, what do? Amen. Saga doing a sentence to it. Go Bomana was a Sena Quachali. Only in the county near Bashidu. I mean a dang Tulula Dangula. You can only. Kajamo, a Bioma Cambo do it. Flura duare, Pido, Jura duare. You sat duare, a deep duare. They went out of it to do a ball. The Mijudo got a minute, the road not being near also no even when I believe ya. Did I be? Did I Milane? Yadoria Midembi. Near also no even when Yarabe. Tadulo. Go cheddar to Rio, target yedes, I was ya. But how can I Doka Jarema do? Niba zero tackle Pepiba, Doka Jaraga Soko was a Tuma. Piam doing below Betiao, Jim Mapio, Mapioja, Mapio, Baga, Bama Semuzabu. KDV Bahama Semenzabu, Pido, Muisiwale Bahama Semenzabu, Ami Pita de Tajamo, Kua Dana, Lotomesui, Tana them Yako, no. You do that book, Daram Sama, Bodabada, you the Pogo, to the Molo, to do good or Lodabe. I'm a Cogendia to Yamadu. Mulo, Taduumlo. Taduumlos at Chamo. Go on, Nebido. Yantanga, what did I? Oh, a John. Nay, we don't need it. Oma, that one. Tamazamo, Miss Hawaza. Cabrolum. As I Luda Kama, Cogendia to Mother, good Sebo, Luera. Good people, really. Twine a bit a little well, good or Pita. I'm a good Sebo Lure. Obina, the chat legend, P. Soname, Canalo Jado. Tana Luda Kama Bono, Luzia Solo. Almana Pataye, Libushibare, son, thing, John C. Son, thing, John C. Limit. Oh, Lujime. Menega Pioca, the outer Lura, Piora. A man Lujime. Kai. Tianame. Is a chairman, Lumetame. As we are, Jaudanelli. Romana and Honsambo, no? Jaudane, Domane, Nabadilla, you there. Tone, Domane, Nabadilla. Juyada Jumala, Tilo Jumala. I'm a papa. Soro Suyarabe, Kululara, Obia, Anna, Lysura Valley. Oh, the Andanagazam, Buddha, Lysura Bay. Count Mashima, Count Duma, Watubra. Arajao, a deed to the Bobo, Yubu, Kate. We are just same as Anima Zama. Mabadina. Juyome Jumala, Domho, Gendomala, Hitio. Promotion Pilega, Dila. Penalaga, Dada, Penali, Lugopena, Dada. Tabime go painted tema, good in Palamali, through that Shijima Shime, Machine Machigo. Go ahead again, la, somehow Fangao, payment dilo, la, Dumadu, Timapabi, Timadilla. Pino Saga, Pima, Pina Nemu, you see,
ပေးတာပစ္စည်းပေးတာကဦးဇင်းတို့သင်္ကန်းလည်းဖြစ်မယ်ဆွန်လည်းဖြစ်မယ်သင်္ကန်းကပ်ဖို့ခေါ်တယ်ရတယ်နေလို့လိုက်ဆွန်ကပ်ဖို့ခေါ်တယ်ရတယ်နေလို့ကပ်လိုက်ကန်ကြည့်အောင်လောပုံကကြုံဘူးမှာပေါ့ကိုယ်တို့ဆိုတော့ကိုယ်တိုင်လောက်ရတာလေအာတိကဒါနအဲ့ဒါကိုတွေးဖို့တယ်ဆွန်ကပ်ဖို့ခေါ်လဲရတယ်နေလို့ကပ်လိုက်တရားနာဖို့ခေါ်လဲဝိုးတော်ဝါဒနဲ့မဲဝိုးတော်ဝါဒမသမားတွေစတာရှိလို့ပြင်လိုက်တာဟုတ်ပေမဲ့သီလရှိလို့သီလတူလို့ယူခြင်းမယူမှာစာကတူမတူမသိဘူးအဲ့ဒါတော့ဒါကြောင့်မို့ကိုယ်နဲ့ချက်တူလုံနေတဲ့ဘုံကိုယူပါမလွယ်ဘူးပြောတော့မလွယ်ဘူးဖိတ်တော့လာမှာပဲကျွေးစားတာကိုစားလို့ရတာလေရှင်းလေးကိုပြီးတော့ပညာဆွန်ကန်နေတဲ့အချိန်မှာပဲဖြစ်ဖြစ်သင်္ကန်းကတ်တဲ့အချိန်မှာပဲဖြစ်အတိတူချင်းမှတူပါကိုယ်အတိကတော့ဗျာသင်္ကန်းကတ်လိုက်တဲ့ခါမှာအနိစ္စဒုက္ခအနတ္တလို့ကိုကထင်လိုက်တယ်သူကြတယ်လို့မဟုတ်ဩလှူတယ်ငါတော့ကိုယ်တို့ရပြီသန္တရာမှာငါချမ်းသာတော့မယ်သူတွေးနေမှာဆွန်ကလည်းဒီတိုင်းပဲဆွန်ဝိုင်းမှာကိုကနေပြီးတော့အာယုနဲ့စပြီးတော့ကရုဏာမုဒိတာပညာကရုဏာမုဒိတာပညာကုံသွားပြီထပ်ပြရမယ်ကုံသွားပြီထပ်ပြရမယ်မမြဲတဲ့အနေစပါလားကိုကအတိရှိတဲ့ခါမှာသူကြားလေးလိုဖြစ်ချင်မှဖြစ်မှာအေးဘုန်းကြီးပြောပြောစားခေါင်းလိုက်တာကိုတို့ရပြီနောက်ဘက်ကျတော့ချမ်းသွားတော့မယ်သူတွေးနေမှာလေအဲ့ဆိုတန်တရာလဲတာတန်တရာလွတ်တာမတူတော့ဘူးလောရမနေပါဘူးဗျာဘာဖြစ်လို့များဒီလိုထပ်တွေ့ချင်လဲဆိုစဉ်းစားလို့မရဘူးဒီလူတွေကိုချင်းတရားလည်းမတူအယူဆလည်းမတူအတွေးခေါ်လည်းမတူဘူးဘာမှမတူတဲ့လူများအမလီဘွားတဲ့ဘွားတိုင်းတွေ့ရပါလို့ငါပြတဲ့တကိုင်းတယ်စိတ်ကရိုက်ပြီးသိမှာပေါ့ဘွားပြတဲ့ဒီချင်းတယ်မဟုတ်ကောရှောက်ဆူတောင်းနေတာတကယ်ကဆူတောင်းစရာမလိုဘူးဒါကတွေ့ရင်ပြန်တွေ့တယ်ဟုတ်ပြီနော်အဲ့ဆိုရင်ဦးဇင်းတို့ဒါနပထမဆုံးဆုံးတယ်ဆုံးကပ်ပြီဆိုရင်စကားမများပါတရားနာတဲ့အချိန်ရှိတယ်သီလယူတဲ့အချိန်ရှိတယ်သီလယူတဲ့အချိန်ကဝိုင်းဆိုတာမို့လို့စကားပြောလို့မရပါဘာနာလေးဘာဒဝရမေသခါရမဏိမေဆိုနေကြတာကိုလာပြီဗျာတရားနာတဲ့အချိန်ဟုံးကိုမတိမသားနဲ့ပေါ်တဲ့ပုဂ္ဂိုလ်နဲ့စကားမတိမသားနဲ့ပြောတဲ့ပုဂ္ဂိုလ်နဲ့သူလို့ရတာလေရတဲ့စိတ်ဝင်စားဘူးပမာလေတတ်တာတရားပမာလေကိုကျင့်တရားမလဲဘူးအဲ့ဒါကြောင့်ဘယ်သူလူကိုသွားစမဖြစ်ပါစေတချို့မဟုတ်ဘူးသူလုံးကျင်တာကိုစွတ်လို့တာဟုတ်ပါပြီဗျာတရားနာလို့ပြီးသွားပြီကပ်ပြီဆုံးဝိုင်းကပ်တဲ့ခါမှာတတိထားပါအောင်စင်းတို့ဖုန်းကြီးရလေမကပ်ပဲစားလို့မရပါမကပ်ပဲသာစားရင်တခါဘာလို့ခေါ်နေမှာတော့ကပ်ပြီးမှစားရမှာကပ်ပြီးဆိုရင်သွားမယ်ဟုတ်ပြီနော်ဆုံးဝိုင်းနဲ့သွားမယ်သွားပါဆိုလိုက်မယ်နိဗ္ဗာန်တပစ္စယောဟောတော်တလုံးဆိုလိုက်မယ်ပြီးတော့သံဃာတာဒီမကတလုံးဆိုလိုက်မယ်ဒါပုဂ္ဂိုလ်ကိုရည်ရွယ်တာဒါကကိုယ်အတွက်ရည်ရွယ်တာသံဃာဆိုတာကအစုအဝေးဒီမှာရှိတဲ့သံဃာကိုပင်နာတာဘယ်နှပါရှိမှာလဲလုံးစုံ၅ပါးကိုကနေတော့ရည်ရွယ်တာကလေဘုရားမှုရှိတော်သံဃာတော်အရှင်သူမြတ်တို့အဲ့ဆိုရင်၅ပါးလည်းမဟုတ်ဒီ၅ပါးဒီကိုယ်စလဲဘာနဲ့တူလဲတန်မှန်နဲ့တူတယ်နိုင်ငံတစ်ခုမှာနောက်ထပ်နိုင်ငံတစ်ခုကိုစားပြုလွတ်တာလေတန်မှန်တယောက်ပဲလွတ်တာပါအဲ့ဒီတန်မှန်ပြောတဲ့စကားအဲ့ဒီတန်မှန်ဆုံးဖြတ်တဲ့အရာဒီမြန်မာနိုင်ငံလွှတ်ရင်မြန်မာနိုင်ငံနဲ့ဆိုင်ပါတယ်ဒီတိုင်းပဲတန်ခါဆိုတာကကိုစားပြုတယ်ပုံရဦးစင်းတော့ကိုစားပြုသွားတာလေအဲ့ဒီကိုစားပြုသည်တန်ခါအားလုံးရဲ့ကိုစားပြုဖြစ်ဖို့လိုအပ်ပါတယ်ဒါကြောင့်ကိုယ့်ရဲ့စိတ်ထဲမှာတန်ခါကိုမှန်ပြီးလူရမှာဒါမျိုးလူဖို့အတွက်ဘုရားရှင်ကတိုက်တွန်းတာရှိတယ်သူရဲ့ဝိဇ္ဇာအမိပေါ့နော်မိတို့တော့ဟောတယ်မိမြတ်စွာဘုရားပထမဆုံးကြွားတဲ့အချိန်မှာလေဘုရားကြည့်ပြီးတော့တိတ်ကြည့်လို့တာပဲအရင်ကသေတ္တမင်းသားဘဝနဲ့နေခဲ့တုန်းကထက်အခုတွေ့တဲ့အချိန်မှာတအားရင့်ကျက်နေတာသေတ္တမင်းသားဘဝနဲ့သူတွေ့ခဲ့တာ29နှစ်ပဲဒီ29နှစ်တွေ့မှာသူတွေ့ခဲ့တဲ့ပုံစံနဲ့
6နှစ်ကြာသွားအားလုံးပြန်ရတဲ့ချိန်တော့9နှစ်ဒီ9နှစ်တွင်မှာအပြောင်းလဲကြီးပြောင်းလဲပြောတာဆိုတာနေတာထိုင်တာတအားသတ်ရတယ်ပြီးတော့အသားရည်ပါပြောင်းသွားတာလူဘဝတော့ကသားရည်နဲ့ဖျက်ဖြစ်တဲ့အသားရည်မတူဘူးလေဟုတ်တာပေါ့ဗျာလူဘဝမှာလောဘဒေါသမောဟနဲ့ဖြတ်တတ်နေတာမလို့စိတ်ကရှုပ်ထွေးရင်အသားကမလှဘူးကံစားရုပ်ဆိုရှိတယ်စေတစားရုပ်ရှိတယ်အာဟာရစားရုပ်ရှိတယ်စိတ်ကမတတ်ရင်အသားရည်မတတ်ဘူးလေအခုတွေ့တော့တိတ်ကျင်တတ်တာပဲအဲ့ဒါနဲ့သူစဉ်းစားတယ်တဲ့ငါသားနဲ့သင်တော်မဲ့ဝေါ်စားပေါ့ဗျာရှင်ပြောဆိုသင်္ကန်းလေးလူရင်ကောင်းပါပဲအဲ့ဒါနဲ့လေဝါယူပေါ့နော်စိုက်တာရွှေဝါတွေပေါက်တယ်အဲ့ဒါရွှေချီတဲ့ချက်တာသင်္ကန်းနှစ်ဆောင်သင်္ကန်းနှစ်ဆောင်ယူလာပြီးတော့ပို့ပေးရလဲခက်ခဏနာကြီးကြီးကျယ်ကျယ်ပဲသူတို့နာပြီးရင်ကြီးကသူလှူမဲ့သင်္ကန်းကိုယူသွားတော့ဘုရားကိုနှစ်ဆောင်လုံးလှူတယ်တစ်စုံမဲ့လှူခံတယ်ဘုရားနောက်တစ်စုံကြတော့သံဃာကိုလှူတယ်သံဃေဒိဋ္ဌံမဟာပလံသံဃေဒိဋ္ဌံမဟာပလံသံဃေသံဃာကိုဒိဋ္ဌံပြီးမှဆိုမဟာပလံအကျိုးများတယ်တဲ့သံတရာရေးတွေးတဲ့ပုဂ္ဂိုလ်တရားအကျိုးများတာကိုရှားရတယ်ဗျာဟုတ်စံပဲဗျာအရှုံးမဲ့ပစ္စည်းကိုဘာလို့ရောက်မှာလဲအမြဲမြတ်ရလေးလေးပို့ပြီးဂယူဆိုင်လေးပဲစီဝိုင်းမှာတောင်မှဓာမျိုးတွက်ပြီးတော့လုံးသေးတာပဲကုသိုလ်လည်းဒီလိုမျိုးလုပ်တင်တာပေါ့ဒါကြောင့်မို့သံဃေဘောဓမီဒီဘောဓမီသံဃေသံဃာကိုဒီလှူလိုက်ပါဘာဖြစ်လို့လဲသံဃေသံဃာကိုဒိဋ္ဌံလှူခဲ့မဲ့ဆိုရင်မတ်လအကျိုးများတယ်ကွအရသာကြီးသူရဲ့မွေးစားအမေသူ့မှာကြီးစုရှိတဲ့အမေကိုလှူခိုင်းတာတော့မှသံဃာကိုလှူခိုင်းတာတခုတော့တတိထားရတယ်ပါဠိလိုဆိုတဲ့အခါမှာခက်မှုရှိတယ်သံဃေဆိုတာသံဃာဆိုအားလုံးကိုရေးတာသံဃတဒီမှာသံဃာယူမှန်းလဲဆိုရင်ကျောင်းမှာရှိတဲ့သံဃာပါးတရားတွေဖြစ်မယ်ဒီနေ့မှာရှိတဲ့သံဃာပါးတစ်ထောင်လဲဖြစ်မယ်မသိဘူးဖြစ်နေမှဆိုရင်မြန်မာလိုဆိုတာအကောင်းဆုံးပဲဖျားမှုရှိသောသံဃာတော်အရှင်သူမြတ်တို့အားရည်မှန်း၍ဒီဝိစိတ်ထဲမှာတော့ဒီသံဃာကိုရည်မှန်းပြီးလှူပါတဲ့အရှင်မြတ်တွေကိုယ်စလဲကြိုက်တဲ့လောက်စားလို့ရတယ်နော်ဒီတိုင်းမရသေးဘူးနောက်ထပ်နိဗ္ဗာန်တပိစောတို့ဒီလိုလှူတဲ့အတွက်ရမယ့်အကျိုးသည်နိဗ္ဗာန်ကိုရောက်ပါလို့ရှင်းမဆိုရင်ကိလေသာကင်းစင်ရပါလို့ဒါဆိုဖို့လို့သလားတချို့ပြောတယ်ငါတို့စေတနာပြတ်ပြီးသားဘာမှတောင်းစရာမလိုဘူးစိတ်ကူးမရင်နဲ့အရိပတိ၄ပါးရှိပါတယ်သန္တာစိတ်ဓာတ်ဝိရိယဝိမာန်တာအခုလှူတဲ့အခါမှာဝိရိယရှိပြီးသားစိတ်ကပါပြီးသားဒါပေမဲ့သန္တာတစ်ခုပြုတ်ရတယ်လှူပြီးတိုင်းဆိုတော့မှာဖျားလုံးကဖျားနဲ့တွေ့တိုင်းစုပန်တယ်ဖျားပါလို့မင်းလုံးနေတဲ့ကုသိုလ်ကဖျားပြတဲ့အလုပ်ပဲလေကွာဘာလို့စုပန်နေတာလဲမဟုတ်ဘူးပန်းကိုပန်းတယ်ဘာလို့ခိုင်မြဲအောင်ဒါကြောင့်မို့ဆူတောင်းပါပြောခဲ့တယ်မင်းကဟုတ်မင်းကလူဆူတောင်းခဲ့တာပြောခဲ့ပြီဟုတ်ပြီနော်ဆူတောင်းဖို့မမေ့ပါနဲ့ဒါပေမဲ့တတိထားဖို့ကဒါနလုပ်ရင်ချမ်းသာမှာသိကြပြီးသားဒါဘာမှပြောစရာမလိုချမ်းသာဖို့လည်းထပ်တောင်းစရာမလိုဘာတော့မှလဲကြည့်ကိုတောင်းမှကြည့်နုရုဒ္ဓါတို့လည်းပဲဒီတိုင်းပဲဒိဗ္ဗစကုအဘိညာဉ်အောက်ကောင်းတဲ့ပုဂ္ဂိုလ်တယောက်ဖျက်ပါလို့ဒိဗ္ဗစကုတော့ပဲသူတောင်းခဲ့တာနောက်ဆုံးအနပါဒမွဲတည်တဲ့ဘဝရောက်သွားတာအဲ့ဒါမှသူကထပ်ပေါင်းတယ်မရှိဆိုတဲ့စကားမကြားခြင်းပါဘူးဗျာမှန်တယ်ဘဝရှိရင်ပစ္စည်းမရှိလို့မဖြစ်ဘူးဘဝမရှိရင်ကိစ္စမရှိဘူးလေဒါကြောင့်မဆိုတော့နာမှာမရှိဆိုတဲ့စကားမကြားခြင်းပါဘူးဗျာဒါမှအော်ဒီကြတော့မလုံးနဲ့တော့
ကိုယ့်ရဲ့စိတ်ထဲမှာအဲကြောင့်ကိုကဆုံးတဲ့တစ်ခွက်လုပ်ပြီးဒီစကားပြောရင်ခဲခံရမှာလူတွေအမလီကားလူတဲ့ပုံကိုကြောင်းလူတဲ့ပုံကတော့ဒီလိုမပြောဘဲနဲ့ဘာမဟုတ်တာလူတွေမဆန်ဘူးတတ္တတရားသီလတရားစာကတရားပညာတရားမြင်မှဟိုကြည့်တယ်ဒါပေမဲ့လူတွေရဲ့စိတ်ထဲမှာတော့ပစ္စည်းကြီးတာကိုပဲတန်ဖိုးထားတာအသိရှိတာတန်ဖိုးထားဘူးဒါကြောင့်အော်ကြီးကြမလို့နဲ့အခုလိုမျိုးလူတန်ရတာဖြစ်တဲ့အတွက်ဘုံမလူတန်တော့အကြောင်းကြောင့်ဘဝဆိုတာရှိခဲ့မယ်ဆိုရင်မရှိဆိုတဲ့စကားမကြားကြပါဘူးဗျာဒုက္ခဆိုတာသိခဲ့ရင်အခုကြုံနေပြီဒုက္ခသစ္စာကိုအမြင်မြင်မှောက်ပြုရပါလို့ဗျာသစ္စာမသိလို့မရဘူးသစ္စာလေးပါရှိတယ်ဒုက္ခသမုဒယနိရောဓမေကဒုက္ခကြုံနေပြီဒုက္ခမှမသိဘူးဒီဒုက္ခကိုခဏတာဖြေဖြောက်ဝယ်စဉ်းစားတာတန်ត្រာမှာဒီဒုက္ခမကြုံအောင်ဘယ်သူမှမတားဘူးအဲ့ဒါဒုက္ခမှမသိလို့ဘဝသာရှိခဲ့မယ်ဆိုရင်မရှိဆိုတဲ့စကားမကြားခြင်းပါဘူးဒုက္ခဆိုတာသိခဲ့မယ်ဆိုရင်သစ္စာလေးပါးကိုလွယ်ကူတဲ့အချင်းသိမြင်တဲ့အသိဉာဏ်ဒုက္ခပိပဒါခိပ္ပပညာတာကျင့်စံလို့ဒုက္ခဆိုတာသိလိုက်တာနဲ့ချက်ချင်းသစ္စာလေးပါးကိုတတ်စီပြီးသိသွားတာဒါကြောင့်မို့လွယ်ကူသောအချင်းသိမြင်သောအသိဉာဏ်ဖြင့်ဉာဏ်မောက်ပြုရပါလို့ဖေဟာလောက်ထားဘာလို့ဟုတ်ပြီအဲ့ဒါဖုန်းဝိုင်းတော့ရောက်ပြီနော်ကိုယ့်ရဲ့ရည်ရွယ်ချက်ကဘုန်းကြီးမှာတောင်းမှမဟုတ်ဘူးနော်ကိုယ့်ရည်ရွယ်ချက်ကိုကမရှိဆိုတဲ့စကားမကြားခြင်းလို့ပြီးတော့သစ္စာတရားကိုမျက်မှောက်ပြုပြီးလို့ဆုံးကတ်တာဒါဆန္ဒပဲဟုတ်ပြီဆုံးကတ်တော့မယ်ဆိုတာနဲ့သွားရမှာပြန်မသွားလို့လည်းမရဘူးဘုန်းကြီးကဆုံးကတ်မယ်ကတ်မယ်ဆိုတဲ့အခါမှာမားရတာနော်အဲကြောင့်2000ထောင်တွင်းကိုဝင်ရတယ်ဘုန်းကြီးနဲ့နီးဆုံးနေအောင်သွားရတယ်ဝေးနေကိုကတ်ပြီးလို့မရဘူးပြီးတော့လက်တစ်ဖက်နဲ့လည်းပြီးလို့မရဘူးကြီးကျယ်လိုက်တာရှင်ဗျာကျွေးတာတခုပဲမှန်တာပေါ့ respect ဆိုတာသီလမှာပါတယ်ဗျပါဇာနာလေးစားလေးမာနကင်းလေးအောင်စပ်ပြီးလုပ်ပေးလေးဒိဋ္ဌိကင်းလေးလူတွေကဘုန်းကြီးကိုများကြီးကျယ်လို့အမလီဘရင်ကြညာပဲအဲ့လိုထိမာနမထားပါနဲ့မာနရှိလို့ဘဝနဲ့ကြနေတာလေမမှတ်သေးဘူးလားဒါကြောင့်မို့ကိုလေးစားတာဟာသူ့ကိုလေးစားတယ်ဆိုတာလည်းကိုမှရှိတဲ့မာနကိုခွာချပစ်တာအဲ့ဒါကိုတချို့ရှိသေးတယ်မလီဒီပုဂ္ဂိုလ်မျိုးတော့ငါတို့ရှိခိုးနိုင်ပါဘူးမရှိခိုးရင်နေပေါ့ကိုမှရှိတဲ့မာနကြမသွားဘူးဒီတိုင်းပဲဦးစင်းလေးတွေကိုရင်လေးတွေဆိုရင်ခရုံမစားချင်ဘူးကိုရဲ့စိတ်ထဲမှာနိုင်ငံကိုကိုစားပြတဲ့တန်မဲ့လိုပဲမြင်ကြည့်ပါမလီမစားမလို့ရဘူးမြေလာကြည့်တာနဲ့မဆိုင်ဘူးကိုစားပြတာမပြတာနဲ့ဆိုင်တယ်လေသင်္ကန်းဝထမှာတော့တန်ခါကိုစားပြတာလေသူတို့ဘာလို့မှာ respect ပေးရမှာပေါ့အခုဆိုတော့မြင်မအဲ့လိုမဟုတ်ဘူးနာမည်ကြီးတဲ့ဆရာတော်လောက်ပဲအော်မာနဆိုတာနေရာထဲမှာချမ်းမကိစ္စကိုမာနကင်းလေဘဝမြင်မလေမာနကြည့်လေဘဝနေကြလေခန္ဓာနဲ့မရှိတဲ့မာနမချနိုင်ဘူးလားမေးကြည့်ပေါ့ဒီတိုင်းပဲဝေဝိသဆိုတော့လုပ်ပေးရတာလေကိုယ်လေးမလို့မလုပ်ပေးဘူးငါမကြည့်တဲ့ပုဂ္ဂိုလ်တို့မလို့မလုပ်ပေးဘူးမဖြစ်စေနဲ့ဒိဋ္ဌိခေါ်တဲ့အတ္တကင်းမှသာဝေဝိသလုံးနိုင်တာအဲ့တော့အနာကိုကတ်သွားပါပြီးရင်ညှောက်နေဝတ္ထုတယ်ညှောက်နေတဲ့ဝတ္ထုဖြစ်ရတယ်တချို့အကြောင်းတွေမှာဥစဉ်တို့အကြောင်းတွေဆိုသဘောရကြီးတယ်ရှစ်ပါးထိုင်စပွဲကြီးမလို့မရအောင်မလို့မရရင်စပွဲပေါ်မှာရှိတဲ့ခွက်ကိုမပါခွက်လေးတွေရှိပါတယ်လက်တစ်ဖက်နဲ့မဟုတ်လက်တစ်ဖက်နဲ့တော့တချို့ရှိတယ်လက်တစ်ဖက်နဲ့မရဘူးလက်တစ်ဖက်နဲ့မှာဟုတ်ပြီနော်ဒါကြတော့အပါးစာနာဝေဝေစာဒါသီလထက်မှဥစဉ်တို့မပြောသေးလို့သီလပြောရင်ဒါပါလာလိမ့်မယ်ဒါပေမဲ့သီလရမှာပြောမယ်ဆိုဒီဆုံးကတ်ရမှာမဟုတ်မြင်မြန်ကတ်မှရမှာဘုံနဲ့ဆုံးကတ်လောက်ပြီနော်ဒါကြောင့်မို့တည်တည်ကြရကတ်ရမယ်ဟုတ်ပြီဆက်တော့ဆုံးဖုံးပေးနေပြီဝေးမသွားနဲ့အနားမှနေနားမှနေပါစိတ်မွေးမယ်ကျွန်စိတ်မွေးကျွန်ရတဲ့စိတ်ပြောတာမဟုတ်တော့ကျွန်စိတ်ဆိုတာကဘာမှမဆိုလုပ်ပေးနေရမယ်ဒါမဲ့စကားများခွင့်မရှိဘူးပိုင်ရှင်ရှိမှစကားများလို့မှမရတာဒီတိုင်းပဲအနားမှနေပါလိုတာလုပ်ပေးဖို့ပဲအဲ့လိုနေတဲ့တော့ဗာရမယ်ဆိုရင်ကရုဏာလိုတာဖြစ်ပြီးတဲ့စိတ်စာနာတာဟင်းကြောသွားရင်မတောင်းရက်ဘူးလေအတကမရင်ဟင်းလေးကုံသွားပြီးထပ်ပြီးမှပဲပြောရမယ်ဖြစ်ပြီးကိုအစင်းပြနေရမယ်ပြီးတော့ပြီးသွားတဲ့အခါမှာပုံပြီးနေတာကြည့်ပြီးတော့ဘူရိတာဝမ်းမြောက်အောင်ပဲဒီတဲ့ကြည့်အောင်လည်းမကြည့်နဲ့နော်စိတ်ထဲမှာမွေးယူရတယ်ဗျာ
ကိုချင်းစာတရားရဲ့ပြီးတော့ဝမ်းမြောက်မှုမူရိတတရားရဲ့မွေးပေးပါအိုးကောင်းလိုက်တာအဲ့ဒါကောင်းလိုက်တာမလုပ်ဘူးလူတွေကအနားမှာရှိတဲ့လူတွေစကားများနေတာထောင်ရတရားပဲတချို့လိုက်ကဆုံးမသိဘူးစောစားနေတဲ့ဘုန်းကြီးကစကားလိုက်ပြောတာရှင်မြတ်ဘုန်းကြီးတို့ကောင်းလားကောင်းလို့ဘုန်းကြီးနေရလေကိုပြီးမှပြောဘာဖြစ်လဲဝိရတိ၃ပါးမှာတမ္မာဝါစာပါတယ်ဒါနလုပ်ငန်းမပြီးမချင်းစကားမပြောပါနဲ့နောက်ရှင်မြတ်လုံးဝမပြောဘူးလားပြောတော့ပြောရတယ်ပြောတဲ့မှာအဓမ္မကြီးယူတဲ့ပကံလေးယူပေးပါအောင်ဟောပြောမှာပါမှန်ပါဗျာဒီလောက်ပြောရမလဲစီပွားစကားလားမပြောနဲ့လူမျိုးစကားလားမပြောနဲ့အဲ့တော့ဘီနာမှာရက်ပြီးတော့နေတာဘလို့ဟာလားတတိယနေ့ရောက်သွားပြီလားမနေ့ဒီကောင်တော့လုံးကြည့်သွားဒါအိမ်မှာတော့ပြောမကိစ္စဆွမ်းမှာပြောမကိစ္စမဟုတ်ဘူးအခုတော့ဖြည်းဖြည်းမှမသိဒါဝိရိတိမရှိတာနော်အဲ့ဆိုရင်ဖြည်းနေမယ်စကားမပြောပါနဲ့အနာမှာနေပါကရုဏာမုဒိတာရှိအောင်မဟုတ်ဘူးပညာမှာထက်ပြပါအရာအလုံးဒီမမြဲမှုလေးစားပါလားဟင်းတွေကုန်သွားတာပဲစားလို့ကုန်သွားတာပဲအော်မမြဲမှုလေးစားပါလားဒါကိုပြီးတော့နောက်ထပ်ကိုနားမှာလူတိုင်းကိုနားကိုလာမကတ်တော့ကိုနားစကားများနေတယ်ဘုန်းကြီးရှိတယ်လို့ဘုန်းကြီးမြတ်ဖောက်အောင်မြင်ပြီတချို့မကတ်ဘူးအဲ့ဒီနားမှာဆိုပါစို့ကိုခင်မင်းကြီးနေတဲ့ပုံပေါ်တယ်ဘယ်သူဖြစ်မလဲတော့မသိဘူးဆိုပါစို့မိသားစုတစုဆိုရင်အမေရဲ့အဖေရဲ့သားရဲ့သမီးရဲ့အကုန်လုံးဒီနားမှာရှိရှင်ဗျာပြုတ်ဖိထားတဲ့အဲ့ဒါဘယ်လိုအခန့်မှာလဲအဲ့ဒါအခန့်ကိုဖိထားတာလားတန်ခါကိုဆွန့်ကျွတ်ဖို့ဖိထားတာမေးကြည့်အဲ့ဒါအခန့်မဆိုတော့ပါတီလောက်လေကက်သရင်းလေရံမဲ့ဖြစ်ဖြစ်တချင်းမဲ့ဆိုဘာမှမဆိုလုပ်လို့ရတယ်ကုသိုလ်လို့ခေါ်တာလေအကုသိုလ်လို့ခေါ်တာမှမဟုတ်တာဘာအာနာစရလို့လေအဲ့တော့မဟုတ်ဘူးအမှငွေချင်းနဲ့ထိုင်နေကြမှာပေါ့အဲ့ဒါပြောလိုက်တယ်ရှင်းသွားလိုက်ဘာငွေချင်းထိုင်နေစကားတော့ပြောယူလို့ပေါ်ကြအောင်လေပြောလဲနာအောင်ကုသိုလ်လို့ပါပြောတာမဟုတ်အကုသိုလ်သွားလို့လိုက်တမ္မာဝါစာထိမ့်နေပါနဲ့မူသားလည်းပြောရင်ပြောသူများကြောင့်ပြောရင်လည်းပြောသူမအကျိုးမရှိတဲ့စကားပြောရင်ပြောတော့ခက်လိုက်တဲ့တူတူပဲဘာဖြစ်တယ်မိသားစုတူစုလို့ဒီနားမှာရှိတယ်အမှန်မတွေ့ဘူးသူတို့ကလေကုသိုလ်ကိုလာတဲ့ဧည့်သည်လောက်တန်ဖို့မထားဘူးအဲ့ဒါကြောင့်ဘဝမှာလေကံကဖြေဖို့မဆိုင်ဘူးဖြစ်ခံပေါ့ပြောရင်မကောင်းဘူးပေါ့နော်ဒါကတော့ကုသိုလ်လုပ်တဲ့ခါမှာကုသိုလ် view site ဖို့အတွက်ပြောတာပါကုသိုလ်ကို view site ရင်ကုသိုလ်ကကိုပြန် view site တယ်ဓမ္မဟဝေရကတိဓမ္မစာရေတရားကျင့်တဲ့ပုဂ္ဂိုလ်ကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကောင်းတာလာတာပေါ့အခုမှကောင်းပြလို့မရဘူးလေကုသိုလ်လုပ်ကြတဲ့ကကောင်းပြရတယ်ကုသိုလ်ကျိုးပေးတဲ့ကမှာကောင်းတာပေးမှာပေါ့ခက်ကြီးရဲ့ဒါကြောင့်မိုးစလို့ဗမာတွေမှာလေကုသိုလ်လုပ်ငန်းအားလုံးမှာလူမှုရေးဆန်လာတယ်စီးပွားရေးဆန်လာတယ်စီးပွားဆန်တဲ့တခြားမဟုတ်ဘူးဖိတ်စာနဲ့တကွဖြစ်လာတာလူတွေမလာတဲ့သူတွေပဲဒီလိုပဲလာပေါ့အဖြစ်လေနိုင်တာလူတာပဲလာစားပေါ့ဘယ်သူကစားစားလေကိုနဲ့ပါစတာမှလို့ဒါပေမဲ့ကိုကမရဘူးဘယ်သူကိုမှဖိတ်မှာဘယ်သူမှရမှာတော့ခက်ပါတယ်အဲ့ဒါဘုရားမာနခံနေတာဘယ်သူဆိုမကြွေးနိုင်ဘူးဆိုပြောတာ ਨੇ တူတူပဲเนาะအဲ့ဒါကြောင့်ကိုနဲ့ထက်တူကြမဲ့ပုံကိုအနားမှာထားပြီးတော့ကုသတူလောက်တာဒါကြောင့်မင်းတကဆိုတာပေါ်လာတာပဲပြီးတော့စန္ဒဘုမဒေဝီစန္ဒဘုမဒေဝီဒီတနင်္စရာပြီးသမနာဒေဝီပြီးပုံနာကျော်အကြည့်9ရောက်တူတူပဲတရားရလားပေါ်မှာလည်းတူတူပဲသူတို့ဒီကုသလို့တဲ့ခါမှာလောက်တာတူတယ်ဆန္ဒတူတယ်စူတောင်းတာပေါ့ဆန္ဒတူတယ်လူမများဘူး9ရောက်တယ်ဒါကြောင့်ကုသလို့တဲ့ခါမှာပေါ့နော်မနိုင်မနဲ့လူအများမဖိတ်ပါနဲ့လူတွေကလွယ်တယ်တရားနာဖို့အတွက်ဖိတ်တာတော့ကောင်းတာပေါ့ကိုကုသပေးချင်တာလေဒါမှတရားမနာပဲနဲ့စကားများနေပဲဆိုဘယ်လိုလုပ်လဲတရားကိုနာလို့မရဘူးလားဒီလောက်တော့ကြွေးချင်းနေဆိုရင်သူ့ကိုဆိုပါစို့တရားကိုဖုံးရင်ပင်တာရှင်မကိုနိုင်တို့တရားနာခြင်းပါလေဗျတရားနာလိုက်တကယ်ချင်းအလုံးဆန္ဒခွင့်ပါပဲကုသခဏပြီးသွားပြီသူကဖိရတကူအမှတ်ထားရတယ်ဘယ်လိုဆိုရင်ကြွားလာတဲ့အချိန်ကနေတော့ပြန်တဲ့ချိန်ဒီအဲ့ဒီတွဲမှာအခုဆိုပြည့်စင်တယ်အချိန်မနေဘူး
မနေဘူးဆိုပေမဲ့လူတွေပျော်ပါတာနဲ့ဆိုင်တော့အချိန်နေတာပေါ့ကြွလာတာဆိုပါစို့9နိုင်ကြွမယ်ပြန်လာ12နိုင်ဘယ်နှနိုင်ရှိမှာလဲအဲ့မှာ10နိုင်17နိုင်2နိုင်ပဲရှိတယ်ကြားတယ်မှာဒီ2နိုင်4တောင်မှစိတ်ကိုမထိနိုင်ဘူးလားအဲ့ဆိုမစဉ်းစားနဲ့နှစ်ဘဝတောင်မှဘဝကောင်းစားဖို့မလွယ်ဘူးအချိန်2နိုင်တော့မှမထိနိုင်တဲ့ပုဂ္ဂိုလ်တရားဘဝတစ်ခုလုံးကောင်းစားခြင်းလို့ရမလားဗျအဲ့ကြောင့်ထိန်ကြပါအဲ့ဆိုရင်ထိန်တာဝိရတိပဲပြောတယ်မှာပြောလုံးသိတာလုံးမမကင်းတဲ့လုံးပါပြီးသားဒါဆိုရင်ဦးဇင်းတော်ကကရုဏာမုဒိတာအလှခံပုဂ္ဂိုလ်အားလုံးနားမှာနေပြီးတော့လုပ်ပြီးဖို့လိုအပ်တယ်လေဟောဆရာတော်ပြန်သွားတာတော့မှခက်ကင်းကင်းမနေနဲ့ကုသိုလ်စိတ်ကိုထပ်မွေးထားအောင်တကယ်ချင်းကိုကျွေးမယ်လူတာဖြစ်ပြီးတာကရုဏာသူတို့အပါစံတာကြည့်မုဒိတာကိုကရင်းနှီးရင်ရှောက်ပြောမိတတ်တယ်ဟာဒီကောင်စားတာကွာကျွဲစားတော့စားမသွားမလုံးနဲ့ကုသိုလ်ခန်းကဏ္ဍမှာနောက်တာပြောင်းတာမလို့ရဘူးကုသိုလ်ကကုသိုလ်ပဲနော်အဲ့ဆိုရင်ဒါနင်းနေနေစမ်းတာအဲ့ဆိုကိုဆိုပါဆိုမိသားစုလေးစွစွပြီးတော့ကုသိုလ်လုပ်တယ်ဒီမိသားစုတစုလုံးကုသိုလ်လုပ်တဲ့အခါမှာတမ္မာဝါစာတမ္မာကမ္မန္တတမ္မာဇောခေါ်တဲ့ဝိရိ3ပါးလုံသွားပြီပြီးတော့ကရုဏာမုဒိတာလောတာပြည့်ပြနိုင်တယ်ပြီးရင်ရှင်းနိုင်တယ်ပညာတူမတူတော့ဦးဇင်းတို့မှတ်ခက်ပါတယ်ဒါကအမူအရာနဲ့ဆိုင်တာဟုတ်ပညာကြတော့အသိနဲ့ဆိုင်တာပြောပြထားဖို့တော့လိုတာပေါ့နော်ကုသိုလ်လုပ်တာဒီကုသိုလ်လုပ်ခြင်းလို့မဟုတ်ဘူးနံပါတ်1အကုသိုလ်မဖြစ်ခြင်းလို့ဘာဖြစ်လို့ကုသိုလ်လုပ်တာလဲအကုသိုလ်မဖြစ်ခြင်းဘူးပြီးရင်အကုသိုလ်မဖြစ်ခြင်းမကဘူးကိလေသာကင်းရင်လို့ဒီလိုအသိကိုရှိဖို့တော့လိုတာပေါ့ရှင်ပြန်ကုသိုလ်လုပ်တာကကုသိုလ်မလို့ခြင်းလို့ဘာရမှာချင်းချင်းဖန်ဖန်ရေတော့မှာတော့ဘိုက်ဝမှာပေါ့ဘိုက်ဝကျင်လို့ရေတော့တယ်ဆိုတာယူနေတာပဲအဲ့တော့မှမလုံလောက်ဘူးတကယ်ဦးဇင်းတို့ခန္ဓာကိုယ်မှာလိုအပ်တဲ့ရေဓာတ်ကိုဖြစ်ပြီးရေတော့ပေးတာဘိုက်စားလို့မဟုတ်ဘူးဘိုက်စားလို့ထမင်းစားတာမဟုတ်ဘူးခန္ဓာတစ်ခုတည်တတ်အောင်စားတာလေအဲ့လိုမနဲ့ဘိုက်စားလို့စားတာဆိုအဲ့လိုအသိဉာဏ်မျိုးနဲ့တော့ဘဝဖြတ်တတ်ရင်တော့ငတ်ပြည့်သိရောမရှိမှာပေါ့နော်အဲ့ကြောင့်အသိတူဖို့တော့မလွယ်ပေမဲ့လို့ပြောထားရင်တော့ရတာပေါ့ဟုတ်ပြီမိသားစု9ယောက်ရှိတယ်ဒီမှာသူတို့စုပြီးလောက်တယ်တိတ်ပြီးတိကျသွားပြီကိုတို့စစ်သွားပြီဆိုရင်နည်းနည်းချက်ကြည့်လိုက်ဒါချစ်တဲ့လူတွေလေလူနည်းစုလေနောက်ထပ်ထပ်ပဲကြည့်လူ10ယောက်လောက်15ယောက်လောက်တိုးပြီးဖိတ်တယ်ဒါမှပချပချလုံးနေဒီလူတွေတည်တံ့ကြွေးပါကိုတို့လိုတဲ့ထက်မခေါ်ပါနဲ့ရှင်မြတ်ရဲ့အတ္တကြီးကမရောက်ဘူးလားအတ္တမကြည့်လို့မရဘူးဘာဖြစ်လို့လဲသူတို့ကအလိုက်ကန်းစမသိဘူးကုသိုလ်လုပ်တာကုသိုလ်လုံးမှမသိဘူးနဲ့အကုသိုလ်လာလုပ်တဲ့ပုံကိုယ်မျိုးဆိုရင်ဘေးဖယ်ထားတာအကောင်းဆုံးပဲချွေးလို့ရပါတယ်မွေးလို့ရပါတယ်ဒါပေမဲ့ကုသိုလ်လုပ်တဲ့ခါမှာထက်ထားရင်အကုသိုလ်ဖြစ်တတ်တယ်ဖြစ်ခိုင်းတော့လုပ်ပေါ့ဒါဆိုတဖြည်းဖြည်းနဲ့စံကြည့်10ယောက်ဖိတ်တယ်10ယောက်လည်းပဲငြိမ့်တယ်မငြိမ်ဘူးဆိုတာတော့မှကိုကနေတော့စိတ်ကိုကရုဏာနားလည်ပေးနိုင်တယ်သူတို့လာတဲ့အတွက်မုဒိတာဝမ်းမြောက်ပေးနိုင်တယ်ဆိုရင်ထပ်ပေးလို့ရတယ်တို့လိုက်50တို့လိုက်100အခုမဟုတ်ဘူးစလူတာနဲ့လူ1000အောင်ကျွေးတယ်ကြောက်တော့လာတယ်လူများနေတာအခုသူများနေလေပဲမဲ့ကိုအရိယာထင်နေလို့လားကိုလူကြီးအပြည့်ပြောဒီလူကြီးအပြည့်ပြောအခုသူဖြစ်ချင်လို့ကုသိုလ်လုပ်တာမဟုတ်ဘူးကုသိုလ်မလုပ်တတ်တော့အခုသူဖြစ်သွားတာမတန်းဘူးပိုက်ဆံနဲ့ကုန်သေးတယ်အချိန်နဲ့ကုန်သေးတယ်ပြီးတော့လူလည်းအပြောခံသေးတယ်အခုသူလည်းတိုးသေးတယ်ဘာထုမှလူတွေကတွေးတာလေလူအများကြီးတွေးရင်ကုသိုလ်အပုံနဲ့ရတယ်ထင်တာမရဘူးဝိရိတိမပိုင်ကုသိုလ်မရဘူးလူတန်းကိုအပြည့်ပြောနေတာဘာထုမှမလွယ်ပါဘူးပမာရီကနေအဲ့ဒါတော်တော်ဝါသနာပါပုံရတယ်မန္တကြီးထိုးပြီးတော့ကျွေးတာမကောင်းတော့ကောင်းတော့ဘူးသူတို့ကုသိုလ်လုပ်ဖို့ရွယ်ပြီးကျွေးတာကောင်းတယ်ဒါပေမဲ့ကိုအကုသိုလ်ဖြစ်တာတော့မကောင်းဘူးအဲကြောင့်သူလည်းကုသိုလ်အကျိုးရဖို့ကိုလည်းကုသိုလ်တို့ဖို့နေတတ်တော့ကောင်းတာပေါ့ဘင်းနဲ့ဗျာကြောနဲ့ရှာလို့နေတာဘုံနာဖို့မကတ်ဘူးကိစ္စမရှိလို့သူများခိုင်းတာပဲဆိုတော့သူများကုသိုလ်ဖြစ်သွားမှာပေါ့ကုသိုလ်ကိုယ်တိုင်လုပ်ရတာလေပြောပြီးသားသာဟတိကဒါနကိုလည်းနဲ့ကိုယ်တိုင်လုပ်ရတယ်ကိုမဟုတ်ဘူးရက်ွက်လူကြီးသမအုပ်ချုပ်မှုကိုလည်းနဲ့ကိုယ်တိုင်ထမင်းခုကျွေးတယ်ကိုလည်းနဲ့ကိုယ်တိုင်ဟင့်ခတ်ပေးတာလူမျိုးသိဆန်တယ်မလွယ်ဘူးနော်အဲ့ဒါကြောင့်ဒါနတစ်ခုလုပ်တဲ့အခါမှာတိကျဖို့အများကြီးလိုအပ်တယ်ကြည့်ပါကိုယ်တငယ်ချင်းတွေဖိတ်တဲ့အခါမှာဒီအသည့်နဲ့သွားကြည့်တော်တော်လေးလွယ်တာတွေ့လိမ့်မယ်။အော်ငါတငယ်ချင်းကလေ
ဘာသာရေးဆိုတဲ့စကားရဲ့အောက်မှာလူမှုရေးတိမ်များနေပါလားစီးပွားရေးတိမ်များနေပါလားတွေ့နေမယ်ဆောင်းဟုတ်ပြီအလှူကလေတခုတည်းလောတာမဟုတ်ဘူးလောက်ဖို့တဲ့ကုသိုလ်ကိုလောက်ဖို့အောင်လုပ်ရတယ်တဲ့သမဝါယာမကုသိုလ်ဖြစ်အောင်ကြိုးစားတဲ့အခါမှာမလောက်ဖို့တာလုပ်ဖို့ရတယ်ဘာဖြစ်လို့လဲဆိုဆုံးတွင်ဆုံးကြိုးရမှာအာယုဝနာဒုက္ခပလဆုံးကြိုးရတယ်ဒါစားစရာနေတယ်စားစရာပေါ့ဟောစရာပြင်ဘယ်လိုလုပ်မလဲဒါဟောစရာဒါနေစရာဒါကုစရာတမျိုးလုံးမှတမျိုးရတယ်ဒါပေမဲ့ထူးဆန်းတာတခုอ่ะဦးဇင်းတို့အလှူထဲမှာပေါ့နော်ကျောင်းအလှူကအလှူအလုံးကိုလုပ်ပေးသားတယ်ထူးထူးဆန်းဆန်းပဲကုသိုလ်ဖြစ်ဖြစ်သတ္တာသီလစာကပညာအချက်၄ချက်တူရမယ်ပြီးတော့1ပညာပါမယ်2ကရုဏာမုဒိတာပါမယ်3ဝိရိတိပါမယ်ဒါပြောင်းလို့မရှိဘူးနေရာပြောင်းလို့ရတယ်လှူတာပြောင်းလို့ရတယ်အတိပြောင်းလို့မရဘူးတူတူပဲဒါကြောင့်မို့1ပညာပါမယ်2အပမညာကကရုဏာမုဒိတာပြီးတော့ဝိရတိအောက်ပါမယ်မပါလို့မရဘူးဒါအပယ်ပိတ်တယ်အပယ်ပိတ်တယ်ဒါဘဝကိုမြင်မာစေတယ်ဒါကတန်ត្រာပြက်စေတယ်ဘယ်မှခြံခဲ့လို့မရဘူးအကုန်ပြည့်စုံနေရမယ်လှူတာစောင်းသင်္ကန်းကြောင်စေးလေးခုတကကြိုက်တာကိုလှူဒါမဲ့အတိကပြောင်းလဲလို့မရဘူးဒီပုံစံဖြစ်နေတယ်ဟုတ်ပြီနော်ဒါဆိုရင်နေရာမှာများဆိုတဲ့အတိုင်းကိုကလူနည်းနည်းကိုဖိတ်ပြီးတော့ကုသိုလ်လုပ်တယ်လောက်တက်သွားပြီဆိုရင်လူများများပြင်လို့ရတယ်အဲ့ဒီလူများများထဲမှာကိုမောင်းသူပါခြင်းမပါအောင်မှာနော်ဒါနလုပ်တာပဲဗျာကုသိုလ်လုပ်တာပဲမေတ္တာမထားနိုင်ဘူးလားမေတ္တာထားနိုင်ရင်လူတန်းစားမရွေးဘူးကိုမကြက်တဲ့လူကိုခင်ပြီးသားဖြစ်ပေမဲ့လို့ကိုနဲ့မတက်ဘူးဖိတ်လိုက်ပါတချို့လာသေးတယ်ဖိတ်လို့လာမှမလားကိုလို့ဖိတ်ရမှာလာမလားတို့လို့အဲ့ဒါချစ်ရမှာမဟုတ်ကိုချစ်တဲ့သူပဲဖိတ်တာမလုပ်နဲ့ကိုမချစ်တဲ့သူကိုမကြက်တဲ့သူလည်းဖိတ်နိုင်အောင်လုပ်ဘာဖြစ်လို့ဆိုတော့ချစ်တဲ့သူကကိုဒုက္ခမပေးဘူးအဲ့မုန်းတဲ့သူကကိုဒုက္ခပေးမှာအဲ့ကြောင့်တန်ត្រာမှာလေတွိုင်းလိုင်းနဲ့ကိုဒုက္ခပေးတဲ့လူပေါ်လာတာပဲလေအဲ့ကြောင့်ဖိတ်လိုက်ပါဘာဖြစ်လဲဖုန်းနံပါတ်တောင်းပြီးတော့တကယ်ချင်းဘယ်နေ့မှလှူလို့ဆက်ရှိတယ်ကိုကချစ်ကန်ကလုံးမှာပဲနေ့လှူတာငါလည်းပါဆန်တာမလို့ဒီကောင်ကွာမလုံးနဲ့မေတ္တာမပြည့်စုံကိုကလှူရှင်လေအေးဟုတ်တယ်တကယ်ချင်းလာခဲ့ပါလားအေးအိုက်လာမယ်မနော်ဖြစ်နိုင်တော့လာခဲ့နော်ငါတို့စောင်းနေမယ်ကုသိုလ်တူလုပ်ကြတာပေါ့ကုသိုလ်လုပ်တာကုသိုလ်စိတ်မပေါ်လို့ဘယ်ဖြစ်မလဲဗျဒါမှမရှိဘူးဘယ်တော့ထိလဲဖိတ်ဖို့နေနေတာသာသူမျက်လူကိုသွားတယ်ကိုမကြက်တက်လူရှိကြည့်မင်းစားလို့မျက်နှာမြင်နေမပြန်တော့မယ်ကွာဟာတကယ်ချင်းဘာဖြစ်လဲဘာဟုတ်ပါဘူးဘလို့စင်ထက်နေတယ်မသိသူများကုသိုလ်လုပ်နေတာစိတ်ဆင်းရအောင်မျိုးသွားလုပ်သေးတယ်ကုသိုလ်ဖြစ်အောင်ထောက်ပံ့မှုစိတ်မကူဘူးအဲ့ဒါကြပြောတာတတ္တသီလစာကပညာမတူရင်မလွယ်ဘူးလို့ပြောတာတွေ့ဘူးမှာပေါ့ချစ်ကန်ပေးကန်ခက်တာကိုကသူ့ခင်တဲ့ပုံကိုဆိုတော့ပို့ဆိုတာပေါ့တကယ်ပြောလေဘာဖြစ်လို့လဲဘာဟုတ်ပါကွာနောက်ဆုံးသူပြောလိမ့်မယ်ဟိုကောင်ရောက်နေတာလေငါနဲ့တော့မတက်ပါဘူးကုသိုလ်လုပ်တဲ့နေရာပါတီမဟုတ်ဘူးဒီတိုင်းပဲကြောင်းလာတဲ့ခါမှာလည်းဘယ်သူရှိရင်ဒီကပြန်တော့မယ်ပြန်ပေါ့အကုသိုလ်စိတ်ရှိနေတော့မနေတာအကောင်းဆုံးပဲဘာဖြစ်လို့လဲနေလေအကုသိုလ်တို့လေနေလေအကုသိုလ်တို့အကုသိုလ်ကြောင့်ထွက်သွားလိုက်ဒါပေမဲ့ပြောတာပါထွက်သွားပြီမလဲပြောလို့မပြီးနိုင်ဘူးငါအเจ้าမှကြာနေချင်းသေးတာဟိုကောင်ရှိနေလို့မနေဘူးအော်ဒုက္ခပါပဲဗျာမေတ္တာအားနဲ့လုံးနေအဲကြောင့်မို့မေတ္တာကိုမွေးပေးပါမေတ္တာမွေးပေးပါနေရမရွေးတော့လူမရွေးတော့အဲကြောင့်ချစ်ရမှာမဟုတ်ကိုကြွေးတဲ့ထက်မှာကိုမကြက်တဲ့လူပါကြွေးနိုင်အောင်ကြိုးစားဒီဟိုပါပေါ့နော်
တင်ငယ်ချင်းတယောက်သူကအစာကလေးတွေကိုစာကျွေးစာကလေးတွေစာကျွေးတော့အစာကျွေးအစာကျက်ထားတာကိုလာစားတယ်ကမှကြီးကန်းပါလာကြီးကန်းကြောင့်ရှူရှူလုပ်တယ်ဟာဒီဘာဖြစ်လို့လုပ်တာငါကျွေးတယ်ကကြီးကန်းမပါဘူးအဲ့မျိုးဟုတ်တယ်လေသူမကျွေးရင်ဘူးလေကြီးကန်းမပါဘူးတဲ့ပြီးတော့ကျွေးမပါဘူးတဲ့ကျွေးတဲ့တည်းမှာအားလုံးပါမယ်ဘာလို့လဲလို့ကုသိုလ်လုပ်တယ်တခုလို့ရှိတယ်ကိုယ်အိမ်ကထမင်းဝမ်းမှာသူ့မပိတ်ပဲထားလို့ရတယ်ကိစ္စမရှိဘူးလာလည်းမကျွေးနဲ့ပြောလို့ရတယ်ဟေးတကယ်ချင်းမကျွေးနိုင်ဘူးပြောလို့ရတယ်ဒါကိုယ်ပိုင်လေဒါနဆိုတာပုံဆိုင်အများနဲ့ဆိုင်တဲ့အလုပ်ကိုလုပ်ရင်အများနဲ့ဆိုင်တဲ့စိတ်ကိုထားပေးအဲ့ဒါဒိဋ္ဌိခင်းနေဗျနော်အဲ့ဒါဒါနလုပ်တာပဲသင်္ကန်းနဲ့လူနိုင်ရမယ်ကြောင်းနဲ့လူနိုင်မယ်ကြောင်းလို့ပြောတာ ਨੇ ကြောင်းအကြီးလူမှမဟုတ်ဘူးနော်ကြောင်းလူတဲ့တဲ့ကိုတတ်နိုင်သမျှပါဝင်တာလည်းပဲကြောင်းလူတာပါပဲအခုဆေးလူတယ်အောက်ဆီဂျင်လူတာလည်းဆေးပဲလူတယောက်အသက်ရှင်ဖို့အတွက်ယောဂကင်းဖို့အတွက်လူတဲ့အလူအလုံးဒီဆေးပဲနော်ရှင်ပါဝုလာကဆေးကိုအောင်ဆက်ပြီးလူခဲ့တယ်ပြီးတော့စတောင်းခဲ့တာလေဘုရားကိုစိတ်ကူပေးခဲ့တာအခုလိုမျိုးကုသိုလ်လုပ်တာဖြစ်တဲ့အတွက်ယောဂလုံးဝမဖြစ်တော့ဖြစ်ရပါလို့မဖြစ်ဘူးကြိုက်တာဝတ်တောင်းခုနကမေရကတို့ကြတော့ဆုံးထူတာသင်္ကန်းလူလည်းရတယ်အကြောင်းလူလည်းရတယ်ဒါပေမဲ့လေးခုစလုံးလူကြတာပါအဲ့ဒါအလုံးကဒါနပဲနော်လောက်တတ်ပါစီဒါနလောက်တိုင်းနောက်ထပ်လောက်ရမယ်လို့ခုရှိသေးတယ်ဒါနကပစ္စည်းကိုပေးတာပါဒါနကပစ္စည်းကိုပေးတယ်အဲ့ဒါပြန်ရတာကကုသိုလ်ရတယ်ကုသိုလ်လိုချင်လို့တာလားသူများကုသိုလ်ပေးရင်လို့တာလားမေးကြည့်ပါသူတို့ကောင်းတွေကရလာတဲ့ကုသိုလ်ကိုသိမထားဘူးသူများကိုမျှဝေတယ်ပစ္စည်းကိုလူတိုင်းရအောင်ပေးဖို့မလွယ်ပါဘူးအကုသိုလ်ကိုတော့လူတိုင်းရအောင်ပေးလို့ရတယ်မြင်သူမမြင်သူဟုတ်မြင်ရသူမမြင်ရသူအားလုံးကိုပေးလို့ရတယ်ကုသိုလ်ကပစ္စည်းကြောင့်အားလုံးပေးလို့မရဘူးမမြင်တဲ့သူဘယ်လိုသွားပေးမှာလဲဝေးတဲ့ပုဂ္ဂိုလ်ပေးလို့မရဘူးနီးတဲ့ပုဂ္ဂိုလ်ပဲပေးလို့ရတယ်ပြီးတော့မဖိတ်တဲ့ပုဂ္ဂိုလ်ပေးလို့မရဘူးဖိတ်ထားတဲ့ပုဂ္ဂိုလ်ပဲပေးလို့ရတယ်ဒါပေမဲ့ကုသိုလ်ကြလည်းလို့မဟုတ်ဘူးအားလုံးပေးရတယ်ဒါဆိုရင်ကုသိုလ်ပါပေးရတယ်တဲ့ဘာဖြစ်လို့ကုသိုလ်ကိုစုပ်ကံမထားတယ်တဏှာကင်းလို့တဏှာအားကြီးတဲ့ပုဂ္ဂိုလ်ကုသိုလ်သိမ့်တယ်တဲ့အဲ့ဆိုကုသိုလ်ကျိုးကိုယူတော့ဘဝသွားတာပေါ့လေအဲ့ဆိုလူဖြစ်လိုက်နတ်ဖြစ်လိုက်အောက်ပြန်ဆင်းလိုက်ပေါ့ဒါကြောင့်မို့ကုသိုလ်ပေးရမယ်အဲ့ဒါကပတ္တိဒါနပေးတာပဲပတ္တိကရောက်လာတဲ့ကုသိုလ်ရလာတဲ့ကုသိုလ်ပတ္တိဆိုတာရောက်လာရလာတဲ့ကုသိုလ်ပတ္တိကဒါနကပေးတာအဲ့ဆိုကုသိုလ်ပေးရမယ်မပေးလို့မရဘူးအဲ့ဒါဘာမှမျှဝေတဲ့ဩဒီပြက်ပြီ
ပြောတာရှင်းရသွားတာပေါ့နော်ဟုတ်ပြီသူတို့ဒါနဆိုတာကပစ္စည်းကိုပေးတာပစ္စည်းကိုပေးတဲ့အတွက်ရလာမှာကုသိုလ်အမှတ်မြင်ရအောင်ပစ္စည်းကမြင်ရတယ်ဒါကြောင့်မို့လူတွေကပစ္စည်းပေးတာပဲမြင်တယ်အဲ့ဒီမြင်လို့ပေးတဲ့ပစ္စည်းကိုပဲဒါနလို့လုပ်တယ်အဲ့ဒါသက်မဟုတ်ဘူးနော်ကြည့်လို့လို့ရလာတဲ့ကုသိုလ်ပေးတာလည်းပဲဒါနပဲအဲ့ဒါဘယ်သူမှမြင်ဘယ်သူမှမြင်ကိစ္စမရှိဘူးကုသိုလ်ဆိုတော့သူများမြင်ဖို့မလိုဘူးကိုသိဖို့လိုတယ်အဲ့မဲ့လူတွေကမဟုတ်ဘူးသူများမြင်တာကိုလိုချင်တယ်အဲ့ကြောင့်ကြီးကျယ်ဒါနလုပ်ကြတာလေဒါနကကြီးကျယ်ဖို့မလိုဘူးဒါနကတိကျဖို့လိုတယ်ပစ္စည်းများဖို့မလိုဘူးနည်းနည်းနဲ့တည်တည်ကြလုပ်လည်းပဲကုသိုလ်ပဲကြောက်မှပေါ့ညောင်စည်းလောက်တို့ညောင်မင်းလောက်ရညောင်မင်းလောက်တို့ညောင်စည်းပဲရအချမ်းရန်ကြောဝါတဲ့စိတ်နဲ့လုပ်တဲ့ကုသိုလ်ကကုန်ကြများတာမှန်ပြီမကုသိုလ်နည်းနည်းပဲရတာလေဘယ်သူမှမပါပဲမပါပေမဲ့လို့တင်းမွားတဲ့ကုသိုလ်ကိုလုပ်တဲ့ပုဂ္ဂိုလ်မှာလည်းပဲတိကျတဲ့စိတ်ရှိရင်ကုသိုလ်ကတိုးတာပဲအဲကြောင့်ကုသိုလ်ကလုပ်တဲ့အခါမှာပြည့်စုံများတာနဲ့တာနဲ့မဆိုင်ဘူးအတိပါတာမပါတာနဲ့ဆိုင်တယ်အခုပန္တိဒါနပေးပါအောင်တဲ့ဒါပြည့်စုံပေးတာနောက်ထပ်ဒါကုသိုလ်ပေးတာပြည့်စုံပေးတယ်ဆိုအနားမှာရှိတဲ့လူလောက်ပဲရတာပါကုသိုလ်ဆိုဟိုးဝေးမှရှိတယ်လေဗျလက်ပြလိုက်ပြတ်တာဟိုးဝေးမှရှိတဲ့လူကစားရတယ်တနည်းပြပြဆိုဘဝတစ်ပါးပြောင်းသွားတဲ့ပုဂ္ဂိုလ်ကစားရှာနိုင်တယ်ပစ္စည်းကဘယ်လိုသွားပေးမှာလဲဒါကြောင့်မို့ကုသိုလ်ကိုစုပြီးတော့ကုသိုလ်ပြန်ပေးပါနော်ဒါကြောင့်မို့အမြတ်ဝေတဲ့အတွက်ရလာမယ်ကျိုးဒါအမြတ်ဝေတာပေါ့နော်တချို့ကပြောကြတယ်အမြတ်ဝေးစရာမလိုပါဘူးကွာမလောက်ကြပါနဲ့အမြတ်ဝေးစရာမလိုဘူးဆိုရင်ကြည်တော့ကုဋ္ဌသုတ်တံပဲပေါ်လာမလဲပင်ပြီးသာရမင်းကြီးမြတ်စွာဘုရားကရစီကိုကြွလာတဲ့အခါမှာနေစရာမရှိမှဆိုလို့ခေမမီဖျားကိုလက်ဆောင်ပေးထားတဲ့ဥယျင်ကိုပြန်တောင်းပြီးတော့ဘုရားလှူလိုက်တယ်ဒါဝေလူအောင်ကျောင်းတော်ဆိုတာကျောင်းဆောက်ပြီးတော့လှူလိုက်တယ်လှူတဲ့အခါမှာဘုရားရှိတယ်ဆိုတော့ဘုရားပြောတဲ့ထက်မှာပါလာဘောအမြတ်ဝေပါလို့ဒါပေမဲ့လေသူကဒါနာကိုပဲအာယုံဆိုင်နေတာငါရဲ့ကျောင်းလှူလဲပြီကျောင်းလှူလဲပြီကျောင်းလှူလဲပြီအမြတ်ဝေတာမှန်ပေမဲ့သူမြောက်အာယုံဆိုင်ပြီကိုအမြတ်တော့ဝေတယ်အာယုံဆိုင်ပြီကိုညာလဲကြောက်ရောနန်းတော်ကြီးတစ်ခုလုံးတရေတွေကလှုပ်ပစ်တာလေလောင်းနေချီပြီးရှိတာလေမနေ့ဖက်မနေ့သွားမေးတယ်ဘုရားအရှင်ဘုရားပြညာအဲ့လိုမရဘူးတရေတွေ6လို့6မှာပေါ့အဲ့ဒါမင်းတို့အမျိုးတွေလေဘာဖြစ်လို့6တာလဲအမြဝေဒမှန်ပြီမဲ့အာယုံဆိုင်ဖို့အာနေတယ်သူတို့သူတို့ကိုရည်ရွယ်ပြီးပေးတာမဟုတ်လို့တဲ့ဒါဆိုရှင်ဘုရားပြောသူတို့အားလုံးရဖို့တည်းပြောဘာလို့မလဲပရိခရာ၈ပါးလှူခိုင်းတယ်ပြီးတော့ဆုံးကတ်ခိုင်းတယ်အဲ့လိုပရိခရာ၈ပါးနဲ့ဆုံးကတ်ပြီးတဲ့ခါမှာအမြဝေတဲ့ခါသူတို့အောင်ဆိုင်ပြီးမြဝေတာမလို့ဘဝတွေပြောင်းသွားတယ်ဒါကြောင့်မို့အမြဝေတာဒီကိုအတွက်နှစ်အမြအတွက်ငါတို့ကတရားတရားပြတ်ပြီးသားအမြဝေစက်မလို့စိတ်ကိုမြင်ပါနဲ့အမြဝေကိုရမယ်ရေစက်မချိုင်းနေပေါ့ဟာရှင်မြရေစက်ချနိုင်အမြဝေတာမတူဘူးလားမတူဘူးလေအမြဝေတာကုသိုလ်ကိုရေစက်ကိုင်းကိုင်းမကိုင်းကိုင်းရေကိုင်းကိုင်းမကိုင်းကိုင်းလောက်တဲ့ကုသိုလ်ကိုထပ်ရရပါစေလို့အမြပေးတာပါဠိဒါနလေးဒါမဲ့ဝိသန္တရမင်းကိုအားကြလို့လားမသိပါဘူးဗမာနိုင်ငံကတော့ရေစက်ခွဲလေးနဲ့လုပ်တယ်ကောင်းတာပါပဲပို့အောင်စိုက်မိတာပေါ့နော်ရေကိုချတယ်ဒါပေမဲ့ရေကိုချတာကုသိုလ်ကိုဝေးနေတာပြီးတော့အဲ့ဒီကုသိုလ်ကိုပိုင်ဖြစ်မှတ်တမ်းတင်ထားတာအဲ့ဒီရေဦးစလို့မြေမှာလောင်းပါလေဒါကြောင့်မို့ကိုယ်တည်းဖြစ်တဲ့ဆိုတာကိုပြောပြမယ်ဖရာလောင်းကုသိုလ်ဒါနလုပ်ပြီးတိုင်းအမြဝေတာမို့လို့ချာဖို့မှာပေါ့ဖရာရဲ့ပလင်ကိုလာလို့တယ်တကယ်ပလင်လိုချင်လို့မဟုတ်ဘူးလေပရဏိမိတဝဒဝတိနတ်ဘုံမှာရှိနေတဲ့မနမင်းကဒီလောက်ချမ်းသာတာကြီးကိုလူပြမှာဘာမဟုတ်တဲ့ပလင်ပါထုမှာလေဒါပေမဲ့ဒါငါပလင်လို့ပြောတာဒီအာယုံပြက်ပြသွားတမာတိမရှိအောင်အာယုံပြက်တမာတိမရှိရင်တရားမှန်လို့မရဘူးလေဒါပေမဲ့ဖခင်ပြန်မပြောလို့လည်းမရပြန်မပြောရင်ခဏခဏပြောနေမှာလေငါပလင်လုံးနေမှာလေ
Aja main plane la, ngã plane la. Mà bị đuổi mình đi đấy, mình đi đấy. Học đấy, bây giờ gì cha này làm mà bọn nó, gì cha làm mà bây giờ, gì có chạy đến nhà làm, mà chỉ nên lùi lên nè, bỏ để làm, gì à mình cha làm mà bây, bây giờ bỏ đi đó, anh nhà gì con nó bị mẹ, mà bị đuổi mình đi, mình không đủ, các bạn bảo, gì các bạn chọc sân này, lấy cái, cha mà mình à biết mà, anh ra bỏ đi, thắt chặt nhà đó bây giờ mình à biết không, lười đi bu đấy, anh ra cô lâu thà đấy, cút đồ cô. Cho nó phải mà được lúc tất đi ra, cốt đuôi rồi, xem tụi mình ngã vào nóc xe lúc, bây giờ đâu, gì, mi, áo choàng đâu, bây giờ mà chim này đâu, bây giờ mà đâu có bị lúc, bây giờ đâu, ta cốt đuôi, ta tất cả là một gì bu, cho chế bị người ta đó xem số yên, người ta đó xem số yên, tres xem biết làm nhau nó, tres xem biết nhau, bây giờ biết nhau, ở đâu cái biết nhau. cho chế bị người cha qua xem số yên, anh nhớ về thà để bao gồm xem mấy đề chi đấy, anh nhớ muốn nó mấy giảm đâu đấy, anh là giáo sư đó nhớ về đấy mà, nãy lúc đó này để cha mẹ phải, giáo sư đó thay đó số là mẫu bu, để cha mẹ mi mali, mà đi mi mua đồng嘢thay mà xí đấy, mi thì tụ bài này, mi bài xem mua được tụ go, nhớ về đó, bây giờ mi ở đây này, xem mà mi tụi nó thế họ là sao mà bu, bây giờ sao cho mà xí đấy mà là sao cho gì đấy mà, cô nào mà được cái gì lo mi à bu, ở đây tới mi à rồi thay đi đấy cái mi à, ở đó mà tụi nó ăn mặc hàng bị mà bỏ, cái gì tới đi, cô tôi sẽ sao cho mà tụi nó thay bị này à, bây giờ lúa đó này, cái gì mấy lúa thay ra, cái lúa mi à lúa phía cái mà sôi, cô bản thân là bị gì cũngไม่ได้ luôn mà, ai ở chỗ đủ đi, sao luôn mà bu, cái bị mấy lúa đó ye bị gì cũng nó sẽ làm mà bu nó, tụi nó này tại sao bao gồm ye bị gì cũng nó sẽ bu, ai giờ thay bịอะไรရှင်ပြရဲ့ဒီပြည့်ရှင်ပြကောင်းမှမကောင်းတာဒီဘဝတစ်ခုတည်းပြောတာမဟုတ်ဘူးလေဘဝများစွာပြောတာလေဒီဘဝမှာကြောင်းတဲ့မင်းကိုတော့ဟုတ်တာပေါ့မဝေးတဲ့ကိစ္စမရှိဘူးလေအဲကြောင့်ဥစ္စာကိုယ်တို့လောက်တဲ့အဲမှာပေါ့နော်အမြောက်ဝေးတဲ့မှာငရဲမင်းပါနေတယ်သူ့ကိုအာရုံစိုက်ပြီးတော့တက်တဲ့နေရာမှာထားတာဖြစ်တဲ့အတွက်သူကကိုယ်တက်ခံပြီးတယ်ဟုတ်ပြီနော်အဲဆိုဥစ္စာတို့ရေးစက်ချတယ်ပေါ့နော်ကုသိုလ်အမြောက်ဝေးတယ်ပေါ့အဲ့လိုလောက်တာဒီအကျိုးကကြည့်အောင်ဒေဝဒုဒတောတဲ့ဘုရားဟောတာရှိဒေဝဒုဒဒေဝကနတ်ဒုဒကတမန်တော်ဆိုစကလုံးဘုရားလည်းသုံးတာပဲဒါကြောင့်စကလုံးသုံးတာဥစဉ်ငင်းစရာမရှိပါဘူးသူ့သူဖုံးကြီးပဲသုံးတော့ဥစဉ်လိုတောင်မှနိုင်ငံခြားသွားတဲ့အခါမှာဖုံးကြီးပါလို့ပြောလို့မရဘူးသူတို့သုံးတဲ့ priest monk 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 ဆိုစကလုံးတော်မြတ်မသိကြဘူးဒါပေမဲ့ priest ဖုံးရင်နာမည်တော့သိတယ်စကလုံးတော့ကိုစားသုံးတာပဲဥစဉ်တော့နိုင်ငံလာတဲ့အခါမှာလေသာသနာပဲပြောဖုံးရပဲပြောဘုရားသာသနာပြောကြိုက်တာပြောအိန္ဒိယနိုင်ငံမှာဆိုရင်စတော့ဆန္ဒမဲကိုခေါ်တန်နဲ့ခေါ်တန်စားတဲ့ဆိုင်တဲ့အပေါ်တက်ပြောလိုက်ခေါ်တယ်မှာစားတော့ဆိုင်တယ်အဲ့လိုလုံးမှာသူပေးတာပဲလေဟုတ်ပြီနော်ဒါဆိုရင်နတ်တမန်တော်9ယောက်ရှိတယ်ချော်ချဲ့ပြီးအာသနကံဝင်ခဲ့လို့ငရဲကြသွားခဲ့မဲ့ဆိုရင်ကုသိုလ်လုပ်တယ်လုပ်ပြီးတဲ့နောက်အမျှဝေတဲ့ပုံကိုယ်တွေပဲ chance ရတာတည်တယ်မွေးကာစားကလေးမိကောင်းမေးတာနော်ကျမမရနေပြီးတော့သူ့ကိုရွယ်ပြီးကုသိုလ်မျှဝေခဲ့တဲ့ပုံကိုယ်ကိုခေါ်ပြီးတော့မင်းလူဝမှာတော့ကမွေးကာစားကလေးတွေမတွေ့ဘူးလားတွေ့ဘူးတော့ဗောဗျာကိုမင်းလည်းအဲ့လိုပြောမှာပါပဲမင်းဘလို့ထင်တော့တဲ့
ကလေးလို့မြင်တာပေါ့ဗျာဘလို့မြင်မှာတော့စေ fail ဒီလိုဖြေလို့မရဘူးတဲ့ခင်ဗျားကလည်းကြက်ကြက်ဖက်မှန်ဗျဒီငရဲ့ရမမင်းမေးတဲ့မေးခွန်းတွေကိုမေးလာမဲ့မေးခွန်းကိုဖြည့်ပါထက်ပေးတာလေအဲ့သူမေးမယ်မေးခွန်းကလေးဆိုတဲ့ပုံကစားကျင်တာလဲစားကျင်တယ်လို့ပြောလို့မရဘူးသွားကျင်တာသွားကျင်တယ်ပြောလို့မရဘူးဒီခုမှပေါ့အပေါ်ပဒီနေရာမှာသွားတာအခုကဒိုင်ဘာလေးပေါ်လာလို့နည်းနည်းတက်တာလားအရင်ကလည်းလို့မဟုတ်ဘူးဟိုနောက်ပဲဒီတော့ယုံစရာကောင်းတဲ့ဖြစ်ပျက်တွေရဲ့ပြီးတော့လိုချင်တဲ့ဟာကိုပြောလို့မရတာရဲ့တခြားကြောင့်မဟုတ်ဘူးကိလေသာကိလေသာကရှိနေမဲ့ဆိုရင်တဲ့လိုချင်တာပြောလို့မရတဲ့ဘဝလုပ်ချင်တာလုပ်လို့မရတဲ့ဘဝကိုပိုင်ဆိုင်ရတတ်ပါတယ်ရေလိုမှန်ကန်တဲ့သိရှိရင်ပထမဆုံးမိကုံးမှတင်ပဲလွတ်တယ်တဲ့ကျွန်တော်တို့ဗျာကလေးကိုချစ်စရာကောင်းတယ်လို့ပဲမြင်တယ်ဟာနေကွာမားပြန်ပြီပြီးတော့နေတော့အိုနာဒီမင်းအိုတဲ့ပုဂ္ဂိုလ်မတွေ့ဘူးလားတွေ့ဘူးတာပေါ့ဗျာကျုပ်ဖွားတော့တော်တော်အိုးနေပြီမရဘူးလူဆိုတာအိုတတ်တယ်မိုးအောင်ဘယ်လိုလုပ်မလဲလူဆိုတာနာတတ်တယ်မနာအောင်ဘယ်လိုလုပ်မလဲလူဆိုတာသိတတ်တယ်မသိအောင်ဘယ်လိုလုပ်မလဲတန်ဝေကညံ့ရရင်လွတ်တယ်တဲ့ဒီကောင်လေးကိုဖြစ်သွားပြီဒါပေါင်းလိုက်တာအိုရာရဲ့နာရာရဲ့သိတာရဲ့အခုကူတာအိုနေပြီအိုနေပြီဆိုသိတော့မှာအခုဒီတန်ဝေကမရသေးဘူးတီဝီရှိမှထိုင်းပြီးတော့လိုက်ရသွားနေအခုဖေးဆုံးကတွေ့တယ်လေသူတို့အမေနဲ့အဖေကိုဘယ်လိုပြောမှမသိဘူးပြောတာလည်းနားမထောင်ဘူးတဲ့လှုပ်ချင်တာလှုပ်တာချောကိုနေပြီနာမှာဆိုလို့အောက်တည်းပြောတာနေကအမေလားငါအမေလားမာနတစ်ချက်မှမလျှော့သေးဘူးကံကောင်းလို့ဒီဘဝမှာအမေဖြစ်တာအောင်များသူတို့ကသူတို့ဘာအောင်မလဲမသိငါဘဝကြရင်အမေတာပြတ်မှာမဟုတ်ပြီးတော့သိတာထွေးနေတာပဲလေသိခြင်းတရားဆိုတာတို့မှရှိတာပဲမသိအောင်တရားကျင့်ဖို့လိုအပ်တယ်ပေါ့နော်တိုင်ကညာလေးခုဖြစ်သွားပြီတခုမှမဖြစ်နိုင်ဘူးနောက်ဆုံးနံပါတ်5ပြီးတော့ထောင်တာမင်းထောင်တော့တွေ့ဘူးလားတွေ့ဘူးတာပေါ့ထောင်တော့ဒုက္ခရောက်တယ်လေကျုပ်တော်မှထောင်ကြသေးတာပြီးရောအဲ့လိုနဲ့မရဘူးတဲ့ထောင်ကိုဘာရောက်ကြတာလဲဒုစရိုက်လုံးတော့ဒီတိုင်းပဲအပယ်ဘာရောက်ကြတာလဲအကုသို့ဒုစရိုက်လုပ်ခဲ့လို့ဒီဖြစ်ရင်လွတ်တယ်တဲ့ဒီမိကုံငါ့ကိုမိတယ်ဒါဒီဝတ္တုတာတော့တကယ်လို့များပေါ့နော်ချစ်အားနဲ့တလို့ကြီးဖြစ်ဘာလို့ဆိုတော့မမှန်ဘူးတုံးခဲ့မားကိမဆိုင်ဘူးလေနောက်ဆုံးခွင့်ရတဲ့ကွာအခုတွေ့ရမှာမင်းဘယ်နေ့ဘယ်ရက်ဘယ်နေရာဘယ်အချိန်တုန်းကကုသိုလ်လုပ်ပြီးတော့ရေစဲချခတ်ဖူးတယ်မလားအဲ့လိုဒိုင်မေးတာတော့မသိတော့ကုသိုလ်ဒီတော့နာမည်ထပြောမှာတော့ဗျာဘယ်နေရာဘယ်အချိန်ဘယ်ရက်တိကျပြောပြတာလေညဝေတဲ့ကျူးရမမင်းကလေရေးလိုက်တာရောက်တာနဲ့တန်းပေးပါလားဘယ်နဲ့ဗျာဘာမေးမှာသူရဲ့စီကံရနော်အဲကြောင့်ဒေဝဒုရတော့မှာပါတယ်ဗျာအမြဝေတဲ့အကျိုးကမနေဘူးအဲကြောင့်အမြဝေဖို့မမေးပါနဲ့ပြီးတော့ဒါငရဲကြတာပေါ့နော်လူအဖြစ်နန်းဖြစ်ဝင်ရတဲ့ခါမှလည်းပဲကိုပိုင်ဆိုင်တဲ့ပစ္စည်းဘယ်သူမှထိလို့မရဘူးမာနကဖះကိုပြောတဲ့ခါမှာဒီမြေကြီးကငါလောက်တဲ့ကုသိုလ်ကိုသူကတက်တဲ့နေနဲ့တည်ရှိတယ်အဲကြောင့်မဟာပထဝီမြေကြီးကိုရေလောင်းခဲ့တာလေမြေကြီးကတုံပြီးတော့ရေပန်းထွက်လာတာလေအဲ့မှာသူရေလောင်းခဲ့တာလေအဲ့ဒါနဲ့မာနကထွက်ပြေးရတာလေအခုကထွက်ပြေးနေရတာနော်ကိုယ်တိုင်ဝယ်ခဲ့တယ်ဒါပေမဲ့အဲ့ဒီဝယ်တဲ့ပစ္စည်းကိုလေယုံကြည်ပါတယ်ဆိုတဲ့ပုဂ္ဂိုလ်စီကဝယ်တာမဟုတ်လို့စာချုပ်မချုပ်ဘူးလက်မှတ်မထိုးဘူးအဲ့ဒီပုဂ္ဂိုလ်ကတနေ့တစ်ချက်ချင်းမှာကိုယ်ကိုတရားဆွဲလာခဲ့တဲ့ခါမှာကိုယ်ပိုင်တဲ့ပစ္စည်းမှန်ပေးမဲ့လို့အိမ်ပေါ်ကဆင်းပြရတာတခြားကြောင့်မဟုတ်ဘူးဒါကြောင့်မို့လူကိုကြိုက်တော့ယုံပါစေဩကံဆိုတာရှိတတ်တယ်ဒီတိုင်းပဲကံကိုကြက်တော့ယုံကြည်ပါစေဩအကုသိုလ်ကျိုးဆိုတာရှိတတ်တယ်ဒါကြောင့်မို့ရည်စက်ချရတယ်အဲ့ဒါဘာလဲလို့ဆိုရင်စာချုပ်မှာလက်မှတ်ထိုးတာလက်မှတ်ထိုးတဲ့ပုဂ္ဂိုလ်တယောက်အရန်ကာရောရှော့လို့မရဘူးသူမှပုံစံကြပြီးသား
ဒီတစ်ခါထိုးတာတမီနောက်တစ်ခါထိုးတာတမီလေမပေးဘူးဘန်တွေကိုပိုက်ဆံတော့အိမ်တွေးခုမှာပေါ့ join ကောက်လားကိုတယောက်ထက်လား join ကိုတယောက်ထက်ဖြစ်လက်မှတ်ကိုပုံပြီးထိုးပါလက်တုံနေရင်လက်မှတ်ထိုးလို့မရအောင်လက်မှတ်ထိုးရင်လက်မှတ်မစစ်ဘူးမစစ်ရင်ပစ္စည်းထိုးမပေးဘူးအဲဒါကြောင့်တတိတကယ်လိုအပ်တယ်ဒါကိုအတွက်ဟုတ်ပြီနော်ဒါဆိုရင်အများတွေရဘယ်လိုလုပ်မလဲကိုအတွက်သာတိကျသွားရင်အများကိုပေးလို့ရတယ်ဒီမြတ်ကိုပိုက်တယ်ဆိုတာတိကျသွားရင်ဖက်ပြီးပေးလိုက်ရတယ်အကုန်ပေးလိုက်ရတယ်ဟုတ်ပြီနော်ဒါဆိုရင်ကုသိုလ်အများဝေတော့မယ်ဆိုတဲ့ပုံကိုယ်တတိထားပါဟုတ်ပြီနော်အခုတလုံးမှာကုသိုလ်အများဝေတဲ့ပုံကိုယ်အတော်များများတွေ့ရတယ်ကိုယ်တိုင်လည်းပဲအများဝေပေးခဲ့ရတာမျိုးရှိပါတယ်နော်ဟုတ်ပြီအများဝေတော့မယ်ဆိုတော့သေမမဟုတ်ဘူးနော်ရှင်တဲ့ပုဂ္ဂိုလ်လည်းပဲအဖေအမေအဖေအမေကိုအဖေအမေအတွက်ပေါ့နော်တန်ခါယူမှန်းပြီးတော့စွန်တင်ငန်းကြောင်ဆေးဆိုတဲ့ပစ္စည်းတစ်ပါးကိုထူထမ်းပေးထားတဲ့ဒီကုသိုလ်ကိုအဖေအမေတွေရပါစေလို့အမြတ်ပေးပါတယ်အဲ့ဒါသူသားတို့ခေါ်မှာပေါ့ဟုတ်ပြီနော်ပြီးတော့ဘောဓဝပြောင်းတဲ့ပုဂ္ဂိုလ်များရှိခဲ့မဲ့ဆိုရင်အဲ့တော့ view site ပါ view site ပါအဲ့ဆိုတော့မြတ်ဝေရတော့မယ်ကုသိုလ်ရန်ကာရောမလောက်ပါနဲ့အမေဆုံးသွားတာဖြစ်ဖြစ်အဖေဆုံးသွားတာဖြစ်ဖြစ်သားဆုံးသွားတာဖြစ်သမီးဆုံးသွားတာဖြစ်ဖြစ်ရက်လက်ဆိုတာရှိတယ်လေဗျာတကယ်ကရက်လက်မှမဟုတ်ပါဘူးဗျာဒါရက်လက်ဆို9ရက်ပြည့်မှမျှဝေတာမဟုတ်ဘူးတကယ်ကသေတာနဲ့ချက်ချင်းမျှဝေပေးရတယ်ဘာဖြစ်လို့လဲဆိုတော့တကယ်လို့များပေါ့နော်ပိတ်တာလည်းမဟုတ်မရဘူးနော်ပရာဒတ်သူပါစီဝီအဲ့ဒီတရားမျိုးမှာပရာဒတ်ထာပါစီဝီသူများအမြပေးတာကိုသာတို့ခေါ်ခွင့်ရှိတာအဲ့ဒီပုဂ္ဂိုလ်မှရတယ်အဲ့ဒါဘယ်လိုပုဂ္ဂိုလ်မရလဲမစ္စရိယမြတဲ့ပုဂ္ဂိုလ်မရဘူးမစ္စရိယအဲ့ဒါပိတ်တာဖြစ်နေပြီကြက်တော့ဝေးသာတို့ခေါ်လို့မရအောင်ဦးစင်ကြုံဘူးတယ်မင်းကွာဒီကဒုက္ခများတာကြီးကိုသာတို့ခေါ်တင်တာပေါ့မရဘူးဗျာလုံးဝခေါ်လို့မရပါဘူးသိတာပေါ့ဒုက္ခမှန်အကြည့်ဝေဖို့တယ်သာတို့ခေါ်ဖို့တယ်လူတွေတွေ့ဖို့တယ်လူမဟုတ်ဘူးတည်းရဲ့အဲ့လိုပြောကြဆိုလူတွေကလေကိုမသေးသေးတဲ့အတွက်နောင်ဘဝကိုမယုံဘူးဗျာအဲ့ဒီအတွက်လည်းပြင်မထားဘူးဗျာတကယ်လို့သာကြုံတွေ့ခဲ့မှဆိုရင်ဘယ်လိုဖြစ်ရှင်းမလဲဗျာအတော်ပေါ်တဲ့လူတွေကိုနောင်ဘဝမရှိဘူးနောက်ဘဝမရှိဘူးခက်ပေါ်နေရတယ်ရှိခဲ့မှဆိုဘယ်လိုလုပ်မလဲတွေ့ဖို့တယ်ဗျာ10နှစ်ရှိသွားပြီတဲ့အိမ်တိုင်းမှာနေတာတရက်တကောင်လဲဆိုပါစို့သူကကံကပရဒတ်တူပါစီပြီသူတို့ကိုယ်တို့လုပ်ခွင့်မရှိဘူးနော်ငါတို့ပိဋကဖြစ်နေတယ်ကိုယ်တို့လုပ်ပြီးတော့ကြောက်လို့မရဘူးရဖို့မရဘူးအဲ့ဒါကြောင့်မသိခင်ပြင်ရတယ်လို့ပြောတာလူတွေကသေပြီးမှပြင်မဲ့စိတ်ကူးနေကြတာအိုးချင်းချင်းဖက်ဖန်အိမ်သက်တဲ့သွားလုပ်ပြီးတာဗောဗမာထုံးစံတိုင်းပဲလေရောက်တာနဲ့ကိုင်ကြောကြဩကာသလာတယ်တရုံသုံးပါ၅ပါးသေးလားပြီးတော့ဦးဇင်းတို့ကပြည့်ရုပ်လိုက်တယ်ပြီးမှတရားဟောတယ်ပြီးမှရေးစချတယ်သူရဲ့အစဉ်တန်းကြည့်မယ်ပထမဆုံးကသီလယူတယ်ပေါ့ဒုတိယကပြိနာတတိယကတရားနာတယ်သုဒ္ဓကအမြဝေဒီပြိနာရာကိုတော့ဆွေလို့မရဘူးလားအစဉ်းစားစရာဖြစ်လာတယ်အဲဦးဇင်းတို့မသိဘူးနော်အရင်ကတကယ်ကိုမသိဘူးဒါ traditionally ဦးဇင်းတို့လုပ်တယ်နိုင်ငံတစ်ခုရောက်တဲ့အခါမှာကြုံပါလေရောအဲ့တည်းရထွက်ပြေးသွားတာနေလို့မရတော့ထွက်ပြေးသွားမှမသိပါဘူးသူပြန်လာမှသိတာကိုယ်တို့လုပ်ပြီးမဲစားနေကြကြောင်းနေနော်ကျေးဇူးကြံဝင်လာပါလေရောသူ့အများပေးပါတဲ့မင်းပဲသွားနေတော့နှင်ထုတ်လိုက်တာဆိုပဲအဲ့ဒါကြည့်သွားပြီပြိတ်ကတကယ်စွမ်းနေတော့ပြိတ်ကတကယ်စွမ်းနေနှင်ထုတ်လိုက်တယ်အိမ်ရှင်တွေကနှင်ထုတ်တာလားဆိုမသိဘူးလေဦးဇင်းတို့စဉ်းစားတာ哦သူနှင်ထုတ်တာမဖြစ်နိုင်ဘူးငါနဲ့ဆိုင်တယ်နဲ့တူတယ်စဉ်းစားကြည့်မှာဟုတ်တယ်ပြိတ်
ပရိတ်ကိုဖြစ်နေမှစင်နောက်မှရောက်ပါအတူအိမ်မှာပရိတ်မြော့တာကောင်းဆုံးပဲအဲ့ဆိုကိုအမေကသေပြီးပိတ်တာဖြစ်နေရင်နှိထုတ်တာနဲ့တူနေမှာပေါ့အမြဝေဖို့တဲ့တရားကိုနားလိုက်တရားတခြားကြောင့်နားတာမဟုတ်စိတ်ကိုတည်ငြိမ်အောင်လုပ်တာစိတ်တည်ငြိမ်သွားပြီဆိုမှအမြဝေတာဘဝတန်ဖို့ရှိတယ်ဒီနေ့ပြပါမလားမသိပါနော်ပြီးမှပရိတ်ရောလို့ရတယ်နော်ဖြစ်နိုင်မယ်ဆိုရင်အတုပအိမ်တွေမှာပရိတ်မရောတာအကောင်းဆုံးပြီးတော့အမြဝေတာလည်းပဲအချိန်မဆွဲပါနဲ့သူ့ကိုမေးကြည့်တယ်ဘယ်လောက်ကြာပြီလဲ10နှစ်ရှိပြီတဲ့ဘယ်သူမှသူ့အမြမဝင်ဘူးတဲ့ကန့်ကြည့်ပါလုံး10နှစ်ရှိပြီလေအဲ့ဒါနဲ့လေအိမ်မက်ချင်းကသူပြန်ပြောတယ်မနေ့ကဆုံးခံကြွားတဲ့ကိုတော်လေးကိုဆုံးလောင်ပြီးအမြဝေမယ်ဆိုမရဘူးမှန်တာပေါ့ဆုံးလောင်တယ်ဒီလောက်မှမယူပဲနဲ့အဲ့ဒါကြည့်တော့အပြေတဏ္ဍလုံတိုင်းမှာဒီလမြဲဖို့လိုတယ်အမြဝေတဲ့ခါတိုင်းမှာသမာဓိရှိဖို့လိုတယ်ဌာနရှိမှာဒီလရှိရတယ်ပဋိဌာနရှိမှာသမာဓိရှိရတယ်သေပြီးဆိုတာနဲ့ပိဋ္ဌာဖြစ်ပြီးဆိုရင်အမြဝေတာနဲ့ချက်ချင်းကြွမှာလေဘာဖြစ်လို့9ရက်စောင့်နေသေးတာလဲပြောမှာပေါ့ရှင်ဘုရားဇတ်တော်မှာပါတယ်ဦးဇင်းတို့တင်းနေပြီးတော့မှဒီကမ္ဘာတရားလာလျှောက်ဖို့လေရှင်ဘုရားတဲ့ဆရာတော်ကဟောထားတယ်လေတဲ့9ရက်ကြာမှအမြဝေရမယ်လို့ဇတ်တော်တော်ပြောသေးတယ်မှန်တာပေါ့ဘုရားက9ရက်ကြာမှအမြဝေခဏမဟုတ်သင်္ကန်းကိုဝေခိုင်းတာဉာဏ်တစ်ပါးလေဒုက္ခနဲ့တနာပါတယ်အခါမှဒီလောက်ကောင်းတဲ့သင်္ကန်းမရဘူးအဲ့ဒါနဲ့ဗျာဒီသင်္ကန်းတွေရတဲ့နေမှာသူကကံကုန်သေသွားရောအဲ့ဒီသင်္ကန်းဆိုပြီးတော့မှန်ပိတ်တာဖြစ်နေတာတဲ့ဘုရားကသိလိုက်တယ်ဒီသင်္ကန်းတော့ဝေလိုက်မယ်ဆိုရင်ဒီတန်ပိတ်တာကြီးကဒေါသဖြစ်ပြီးသိရင်ငဲတော့ထချအောင်မှာသူဆွဲတဲ့သင်္ကန်းနဲ့9ရက်တော့နေခွင့်ပေးလိုက်ပါဦးအဲ့ဒါကြောင့်ရဟန်းတွေကိုပြောတယ်ရဟန်းတို့ဒီသင်္ကန်းကို9ရက်ကြာမှဝေပါအမြကို9ရက်ကြာမှဝေခဏမဟုတ်ကျေးဇူးရှင်တို့ရဲ့မှသေးတဲ့မသားကြီးစောင့်နေတဲ့အခေါင်းသားမှာကိုတော့မမြင်ဘူးပေါ့ငါ့ကိုဘယ်သူများမြဝေမလဲငိုတန်ပဲကြာတာငိုတန်ကြာလို့အမြရတာမဟုတ်ဘူးလူတွေနားမလဲလုံးလားအဲကြောင့်မို့ဇက်ကားတွေရတဲ့ခါမှာပေါ့နော်ဘာသာရေးနဲ့ပတ်သက်တဲ့အခန်းတွေပါရင်ဆယ်တော်ကြီးတွေကိုတွားမေးပါဦးစင်းလေးတွေကိုမမေးပါနဲ့တွေ့ဖို့မှာပေါ့အမြဝေတော့မယ်ဆိုတဲ့ခါမှာပေါ့နော်ကိုမိနာမယ်ခေါ်မယ်သူနာမယ်စတဲ့မင်းဆိုပါတော့ပြဥညာနာဝရပြောကြပါစို့သူများတေကမမဖြစ်ကိုပဲတေမရမှာဥညာနာဝရကိုနဲ့ရင်းနေတဲ့ခါရရှိတယ်လေဘွားတစ်ပါးတော့ပြောင်းသွားတော့ဥညာနာဝရဆိုအတန်ကြားတာနဲ့ဟာဖြစ်တယ်လူတွေကဖြစ်တာတွေ့ဖို့မှာပေါ့အခုတော့ဖြစ်တယ်ကိုတော့မဟုတ်ဘူးစက်တလားမြောင်းဝေအလကားပဲတို့တော့ချလိုက်တာပဲရည်စဲတော့ချလိုက်တာပဲကြာကြာလည်းမြချမ်းပန်းမြေရီဆက်လက်ကြပြအမြဝေတာဒီအခုတော့ဝေတာနဲ့တူပဲတော့ကပေးဒီဝလေဗျာဒါအခုတော့ပဲကိုပေးမှာကကိုတော့ပေးရတာနော်မဲနားမလဲလိုက်တာတို့ဗမာတွေစကောက်တွေမှလည်းဒီတိုင်းပဲသူချစ်တဲ့ချစ်သူတည်သွားလို့အမြဝေတဲ့ခါမှလည်းချမ်းပန်းဘယ်ဖះဟောတယ်လည်းမသိဘူးမလောက်ကြပါနဲ့ဗုဒ္ဓဘာသာမှာရှိနေတဲ့အတွေ့အကြုံအကျင့်တစ်ခုကိုထင်ရရှောက်မလို့ပါဘူးအမြဝေမယ်ဆိုရင်စိတ်ကိုတတ်နေတယ်ထိငိုလို့ရတယ်ဒါပေမဲ့အခုမဟုတ်ဘူးအမြဝေတဲ့ရမှာမဟုတ်ပါနဲ့ကောင်းတာပြရလေဗျာစဉ်းစားကြည့်ပေါ့ပြောတငယ်ချင်းပစ္စည်းရော့ပိတ်ခါလေးမှာလက်တောက်နေမှနေဒီကောင်ငါမပေးချင်တယ်လားမသိဘူးထင်အောင်သိသွားအောင်ပါကြီးရင်ပေးဖို့လိုတယ်ဒါကြောင့်မို့ဖြစ်နိုင်မယ်ဆိုရင်အမြမိုးဝေခင်ပေါ့နော်တရားကိုနာတာတော့ပြောစရာမလိုတော့ပါဘူး extra တစ်ခုထည့်မယ်တရားထိုင်ပါဘာဖြစ်လို့တရားထိုင်မလို့စိတ်ထိုင် mind to mind connect လုပ်မှာဥစ္စာကစာဘာနဲ့ထုတ်ပေးလိုက်တဲ့ connection ကောင်းမှာဟိုဖမ်းတာလွယ်မှာပေါ့ဒီကကိုကထုတ်လိုက်နေဆိုရင်ဖမ်းတာစင်မပြေဘူးလေအတမ်းပဲကြားမလားဘာဟိုတော့နဲ့အလုံးနေစင်မပြေဘူးလေဒီကကိုလွှင်းလို့ရေးကြည့်တယ်သူဖမ်းတာမဖမ်းတာသူ့လို့လွှင်းတာမလွှင်းတာကိုလို့တရားတော့ကိုလွှင်းတာကိုရေးကြည့်တယ်သူဖုံးခေါ်တာနဲ့ကြုံရင်တော့တန်ရမှာအခုဆိုရင်
ပေါ်ထွင်ထားလို့မင်းကိုပိတ်ချကြည့်လေဦးဇင်းတို့လုံးမရတော့ဘူးဒါပေမဲ့ဦးဇင်းတို့ဖွင့်နေတယ်ဆိုတော့သိနေလို့သူဖွင့်ပေးတာမဟုတ်ဘူးဦးဇင်းတို့ကသူ့ကို charge ပေးထားလို့သူကဖွင့်ပေးတာဒီတိုင်းပဲဗျဦးဇင်းတို့စိတ်ကိုလေ clear ပြအောင်အခုတို့အကုန်ရှင်းအောင်အမေသေးတာပဲဖြစ်သေးတာပဲဂိမ်းမဆိုင်ပါနဲ့သိသွားပြီဘာမှလုပ်လို့မရတော့ဘူးဒါပေမဲ့လုပ်ပေးလို့ရတာကိုယ်ဆိုမျှဝေပေးလို့ရတယ်အဲကြောင့်ကိုရထားတဲ့ကိုယ်တို့ကိုသူရစေခြင်းနဲ့ဆိုရင်စိတ်ကိုတန်တန်လုပ်ပါကိုယ်တို့ကမမြင်ရဘူးနော်မမြင်ရတာမို့လို့ရှင်းအောင်လုပ်ပြရတာအဲကြောင့်တရားထိုင်ပါ9မိနစ်တော့ပဲထိုင်ပါကိစ္စမရှိပါဘူးဟုတ်ပြီအမျှဝေမယ်အမျှဝေမယ်နှစ်မျိုးရှိမယ်မျှဝေတဲ့ပြိတ္တကဆိုင်သူရဲ့မဆိုင်သူရဲ့ဆိုင်သူကတော့ရေစက်ကွက်ကင်ပါပေါ့မဆိုင်သူကတော့ရေစက်ကွက်မကင်ဘူးလေအဲကြောင့်မဆိုင်သူကရေစက်ကွက်မကင်ဘူးဆိုပေမဲ့လို့မျက်စိပိတ်ထားလိုက်ပါမျက်စိကအာရုံကိုလိုက်ရှာတဲ့အခါမှာအကုသိုလ်ဝင်လာတတ်တယ်အကုသိုလ်ဝင်ကုသိုလ်ဝင်လို့မရဘူးကိုဝင်မှာကုသိုလ်ဒီတော့ကုသိုလ်စိတ်မရှိဘဲနဲ့ကုသိုလ်ဝင်လို့မရဘူးပစ္စည်းမရှိဘဲနဲ့ဒါနလုပ်လို့မရတယ်လို့ကုသိုလ်စိတ်မရှိဘဲနဲ့ကုသိုလ်ဝင်လို့မရပါနော်တတိထားပါအဲဆိုရင်အော်ဘီကျန်တဲ့ပုဂ္ဂိုလ်မျက်စိမိထားလိုက်သူနဲ့ဆိုင်တဲ့ပုဂ္ဂိုလ်ရှိလိမ့်မယ်သားသိရင်အမေဖေပေါ့အမေဖေသိရင်သားသမီးပေါ့ယောက်ျားသိရင်မိန်းမပေါ့မိန်းမသိရင်ယောက်ျားပေါ့ဒီဘုန်းကြီးသိရင်တကားလေးပေါ်လေကိစ္စမရှိဘူးသိမပူနဲ့သိချင်းတရားကအချိန်မျိုးရှိနေတယ်ဗရဏမေဘုဒ္ဓတိဟုတ်မလားအဲ့ဆိုရင်အမြောက်ဝေတော့မယ်ဆိုရင်ဦးဇင်းရေစက်ခွဲလေးကိုကြည့်တာကြည့်ချတယ်တခြားအောင်ရုံမရောက်စေနဲ့ငါစိတ်ထဲမှာရှိတဲ့သမာဓိဟာကုသိုလ်ခံမြဲစေတယ်အဲ့ဒီကုသိုလ်ကိုသူများရစေဖို့အတွက်ပေးမယ်ကိုယ်တိုင်ပြောစရာမလိုတော့ဘူးရပြီသားအဲ့ဆိုရေခွက်ချက်ကိုစိတ်နှစ်ထားလိုက်ဒီခွက်ထဲမှာပဲတီးပါစေသားကြောင့်သမီးကြောင့်ပစ္စည်းကြောင့်သိတော့လူတွေကြောင့်ဘာမှတွေးစရာမလိုကုသိုလ်ပဲတွေးရှေ့ကဆိုပြနေလိမ့်မယ်အရှင်ဖေရဘုရားဒီပြီးတော့တို့ဒီတန်ခါဘာညာကုကဆိုနေလိမ့်မယ်ကိစ္စမရှိဘူးဖြူဆိုင်အဲ့ဆိုခွက်ထဲမှာပဲစိတ်ကိုနှစ်ထားလိုက်ဆိုတော့ရှေ့ကတိုင်ပြတော့တော့လိုက်ဆိုဟုတ်ပြီအမျှဝေပြီအမျှဝေတာ3ခါဝေတယ်အမျှ3ခါဝေတယ်အဲ့ဒီအမျှဝေတာပြဿနာပဲတချို့ပုဂ္ဂိုလ်တွေကကိုယ်တော်အမျှယူတော်မူကြပါလို့ပြီးတယ်တချို့ကြတော့လဲအားလုံးကြားတဲ့မျှအမျှလို့ပြီးတယ်တချို့ကြယူအမျှပြီးတယ်ဘာပဲပေးကုသအတန်ပေးတာမဟုတ်ဘူးကုသိုလ်ပေးတာပါဠိမှာတော့ပုံညာဘာကံတဘာတတနံဘာဇေမပုံညာဘာကံကုသိုလ်အဖို့ဘာကကိုတဘာတတနံအလုံးသောတရားဝါတို့ဟာဘာဇေမအမျှဝေပါ၏အမျှရကြပါစေအဲကြောင့်ဥစ္စတော်ကအမျှဝေတဲ့အခါမှာအလုံးကြားသမျှပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်နှစ်မျိုးရှိတယ်ကြားသမျှဆိုတာအနားမှာရှိတဲ့ပုဂ္ဂိုလ်အဲ့ဒါကအတန်နဲ့remind လုပ်လို့ရတယ်အဝေးမှာရှိတဲ့ပုဂ္ဂိုလ်ဘဝပြောင်းသွားတဲ့ပုဂ္ဂိုလ်ကအတန်နဲ့မရဘူးတချို့မေးသေးတယ်အရှင်မြတ်ဘဝချသွားတဲ့ပုဂ္ဂိုလ်ထဲမှာနိုင်ငံခြားသားဖြစ်မဲ့ဆိုရင်ပြီးတော့ဗမာလူနဲ့ပြီးတဲ့အခါမှာနားလည်ပါမလား mind to mind ဘယ်လိုလဲစကားကိုနားမလည်ပေမဲ့စိတ်ကိုတော့နားလည်တယ်သူတို့ကစိတ်ကိုခံစားတတ်တဲ့တော်မျိုးအဲ့ဒါကြောင့်နံပါတ်1အတန်ညမှာအတန်ကအနာဟုတ်ပြီနော်ဒိဋ္ဌမြင်တဲ့ပုဂ္ဂိုလ်ပြီးတော့အဝိဒ္ဓတွေအနီးပုဂ္ဂိုလ်မြင်ရမယ်ပြီးတော့အနာမှာရှိမယ်အဲ့ဒီပုဂ္ဂိုလ်ရည်ရွယ်တာအတန်ပဲအမျှဝေတာမဖြစ်စေနဲ့စိတ်ထက်ကလည်းအမျှဝေရမယ်အဲဆိုကိုယ်ကနေတော့အမျှဝေပြီဆိုတာနဲ့စိတ်ကို control လုပ်တာရည်ကြည်တယ်သေသွားတဲ့ပုဂ္ဂိုလ်တွေဝေမာမို့လို့ပြောနေတာရှိတဲ့ပုဂ္ဂိုလ်တော့စားကြလားမစားကြရောပြစ်တင်ထားတယ်သူစားရင်စားလိမ့်မစားရင်မစားဘူးကိစ္စမရှိဘူးကိုယ်တော့မရဘူးအဲကြောင့်စိတ်ကို control လုပ်ထားရတယ်ပရမတ္ထခါရှိကအမေနာမဲ့ပိုင်းပါမှာပေါ့နော်ဒါတော့မသိဘူးဦးဇင်းတို့ကျောင်းမှာပေါ့နော်အမြောက်တပတ်တိတိဝေပြရတဲ့တခါတယောက်ရှိတယ်ဆိုပါစို့ဒေါ်အေဒန်ဘောကမလာမလို့သာသူနာမဲ့တောင်းရတယ်အဲ့ဆိုရင်ဒေါ်အေဒန်နဲ့တကောကသူနာမဲ့ခေါ်ပေးတာဘာကြောင့်သူ့ကို remind လုပ်တာပဲဒေါ်အေဒန်နဲ့တကော
long jaja the mia that miana bogo and namashidabo. We say tamaro. Did a bear bonda long kudo mia yajabale. To a benamashim uzum the ubono. Danyamo did a bear bonda long kudo mia yajabale. Other Gamia William. Long jaja the mia mum lobo, my holode. But do let do me mem call. Daniel, a miago, a mianim we want it. P. B. Weber. I will say go control order, Chayara bono. Alo, jaja the mia, a chain you be so lily, or we say go, Pemululi. Today, how will come? You ne Lu ne Jamadri, Kudu Amia Yajabal. Tanga Sagamobu, no Sagamobu, Sagaro, Subado do Itanita Goa, Alo, Jaja the Mia, Atlan. Chalabogo Taduko. Obino, Segarelo Mobu, a bear, Lebonda Alo, Kudumia Yajabazi, Today Kamia with a Kama, Luna Jamadri, Kudumia Yajabali. That did go with a Kama. Onse the Boshi, Tokida, Sukida, the Rawari, Kudumia Yajabali. The Kawam Jam. Lurebo Yamabe. I don't know what Dana could be see better to me Ramadan. I'm a people of Lure. Mapelo Miara, Tabetana, Payne, Miara, Tanam, hopefully, the Taba. Ajambo, Moji, Amia Webi, Gudovima, Kanama, Aba, Onguba, Kisam Shiva. Agudo didn't know, Gudo didn't know. Purima, Gudadama. You are a good way. I'm basing my business. I will let them do that. Jaran, do not Majaran and woman the Agu Pidoma. Miabu, Miabu, the Tajaba, no? Aja Pamare Loda, Mara would do it, I thought the woman job. Jaja Mobu, go do you be better, ma'am, to Miabuli. Sadata Mia, don't kid it to them, Hobu. Yanya Elumialo, let the blame point me dot tiny. Kong in the road. Lin the Compiana. Slam Corale, Kiduram Ho. But do let Piana Lazamon. What Lara? Arane, how me about on? Pedava. Ah, Tualo Daro, Bealaro, Parvia Lara. Pavalo Daro. Through a mule, the name of the car. Now we is right. Dido, Dadu to Acora. Tagelada. Cuidado, pelo good lulem di elo bioma. Me a vude, a chole maybe wood. Queer may go a pida, he doesn't blow him. Go back at the Jabby. Rajambo, Tana Lodagama, Dila Kangodore, Padina Lodagama, Tamadi Shibodo. Sego Tamer. Wood in a sego pia, we can also in Nimona. The yellow river, Quadacama. Made Umala. The Atalo Bidobi, now we don't know Umala, oh, some women. The Lord of Sonamula, Pony, whom I bought a cool of Domali, called the Lord of Sama, Umala, Mugani. Dear Yabalibia, Long one, Malay money, Yalibia, Maya, wouldn't some women. I will now with a comma. To the other Moho, Luria to them about no. The Udo Pogo, now with a tenam hope. Amia lo do along with a molo, say good, Tanetla. Young tide. Tell me you ever here. Go as so, go me with you, go me a nappy young. But alone, China paid at him Yarobula, and I'm here with him a Pramaka with a gamma. Those the upper label machine that throw along with you ever. Tell them you ever. I was a Kunaga building. Paid a lobo. Send it, Shigabi, Miakama meow. Who be my yard, or did I go in the bonner. Raja or the Conchobabi. At the card of Jobudi. To show me out. We did me by Miara. Colo Miara. Colo Yarelu, Kobazi, Colo Mianeludo, do can do Shivazi, and a Cooper of Beta Tijamali. You see, Beta the low. Good on Miaule, Beta, Luade, Pamari, take on the Lumari. Chida, bo, Miawida, bo, Chid doesn't do a ball, common, Lubinia, bo. I will look a movie that says, I'll be sure. Easy. Blow Java.
ချို့ခပ်ပေါ့ပဲအမြောက်ဝေးတာဆွတ်ဆက်မလုပ်ပါနဲ့ကုသိုလ်အများဆိုတာကစိတ်ထဲမှာရှိတာကို sharing လုပ်တာ sharing is caring ပဲလေကိုကုသိုလ်ကိုအများပေးတာဒီသူ့ကိုဂရုစိုက်ရရောက်တာပါပဲအဲကြောင့်သမာဓိထူထောင်ပါစိတ်တည်ငြိမ်မှအများဝေးပါအများဝေးတဲ့ခါမှာဒီမှာပြောပြီးသားအပယ်လေးပုံသားတွေအများရကြပါစေပြီးတော့လူနဲ့မြမတွေကုသိုလ်များရကြပါစေ30ပုံရှိဒုက္ခိတဒုက္ခိတသရဝတွေအများရကြပါစေအဲ့ဒါစိတ်ထက်ကတော့စိတ်ထက်ကဒါဇက်ကဆိုတာမဟုတ်ဘူးဒါဇက်ကဆိုတာအပြင်ကအဲ့ဆိုရပြီအဲ့လိုလုပ်တဲ့ပုဂ္ဂိုလ်ကခက်ရှာရှာပဲတင်းတင်းငြိမ်ငြိမ်နဲ့လေအေးအေးဆေးဆေးအမြောက်ဝေးသွားတဲ့ပုဂ္ဂိုလ်ကခက်ရှာရှာပဲသူတို့လုပ်တဲ့ခါမှာတင်းငြိမ်တာပဲချင်းမရှိလဲဆိုရင်မွေးနေလုပ်တဲ့ခါတင်းငြိမ်မှာပေါ့လောကရဏနဲ့မှမကြုံတာလောကရဏနဲ့ကြုံတာတော့မှမတုံလို့မှသူများကုသိုလ်ပူရတာနော်အဲကြောင့်ဒါနပစ္စည်းလည်းပေးပါပါဠိဒါနကုသိုလ်လည်းအများဝေပေးပါနော်ကိုယ်တွေလည်းဟုတ်ပါတယ်သူများတွေလည်းဟုတ်ပါတယ်ခပ်ပေါ်ပေါ်မလုပ်ပါကုသိုလ်ခပ်ပေါ်ပေါ်မလုပ်ပါနော်အဲ့ဒါကပြင်းကိုပြင်းရမယ့်ကိစ္စတခုအခုတလောမှာကွယ်လွန်နေတဲ့ပုဂ္ဂိုလ်တွေအများများကြားနေရပါတယ်ကံကောက်ရင်တော့ပေါ်ကြတာပါပဲအဲ့တော့ကျွန်တော်ဘာမှလုပ်လို့မရဘူးဒါပေမဲ့ကံကုံလို့သွားတာမှတ်ပေမဲ့ကို့မှာလေကုသိုလ်ပေးခြင်းစမကုံသေးဘူးသူ့ကိုချစ်တဲ့စမကုံသေးဘူးဆိုတာတက်တည်ပြဖို့အတွက်ကုသိုလ်ကိုသေးသေးကြကြလုပ်ပြီးတော့အမြဝင်နိုင်ဖို့ရည်ကြီးပါတယ်နော်အဲကြောင့်အားလုံးကိုတိုက်တွန်းခြင်းပါတယ်ဒါနလည်းလုပ်တတ်ဖို့ပရိဒါနအမြလည်းဝေတတ်ဖို့လိုပါတယ်ခပ်ပေါ်ပေါ်မတွေးပါနဲ့နော်အမြဝေတာပဲဘာဆန်းနိုင်မလို့မထင်ပါနဲ့သမာဓိမရှိရင်အမြဝေတာလည်းကားပဲနော်အဲကြောင့်သမာဓိထူထောင်နိုင်အောင်ကြိုးစားပြီးတော့အမြဝေနိုင်ပါတယ်နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝမှာပိုင်ဆိုင်တဲ့ပစ္စည်းများကိုလည်းပဲမှန်မှန်ကန်ကန်လှူဒန်းပေးကမ်းနိုင်ကြပါစေလှူဒန်းပေးကမ်းလို့ရရှိလာတဲ့ကုသိုလ်များကိုလည်းပဲမှန်မှန်ကန်ကန်နဲ့အမြဝေနိုင်ကြပါစေဒါနပဋိဒါနကိုမှန်ကန်စွာပြုလုပ်နိုင်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတဲ့သိမြင်ကတရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံပိဋ္ဌတုဗုဒ္ဓသာသနာစီရံပိဋ္ဌတုဗုဒ္ဓသာသနာစီရံပိဋ္ဌတုသာဓုသာဓုသာဓုဒီနေ့လူဒီနေ့များလို့ကိုချမ်းမှာစိတ်ချမ်းသာကြပါလိမ့်